방에타르타마아쿠드라니가하아쿠드네빠드데오수기도하미피로메드카텐가하아쿠도쿠도요레오수레기도하미아쿠라마가보디베키야텐가하보디베키야텐가하가탄드라사리리로덧친네보보르띠고띠야메아야보그래서자부의답변만봐버디베키야그네바바리그네바시똥자네어아쿠태태고뛰러가우선은자부라의아이아는피피네내야메띠야메띠고자우다비아이마버디베키야마버디의베카의이아의소요사카떠넘시에버디의ပက္ခရဲ့ဤရဲ့ပက္ခနဲ့ရပေါ်တော့ပက္ခရဖြစ်သွားတယ်ဘောဓိဆိုတာသစ္စာလေးပါးကိုတိတက်တဲ့ဉာဏ်အဲ့ဉာဏ်တကယ်မူရင်းကပါလေသောတာပန္တိမဲ့ဉာဏ်ပဲသစ္စာလေးပါးကိုပမာဆုံးပြရတယ်ဒါကြောင့်မို့သစ္စာလေးပါးကိုတကယ်သိတဲ့မဲ့ဉာဏ်ကိုဘာခေါ်ဘောဓိအဲ့လိုသိဖို့အတွက်ပက္ခအသင်ပင်မိတ်ဆွေနေတဲ့อียาရှင်းနေတာဘောဓိပက္ခိယဒါဆိုဘောဓိပက္ခိယကတကယ်သစ္စာကိုသိတာမဟုတ်သေးဘူးသစ္စာကိုသိဖို့အတွက်ဘာလဲနောက်ကနေပြီးတော့ဖောက်ပန်ပေးမယ်တရားများမိတ်ဆွေများပေါ့အဲ့ဒါကိုဘောဓိပက္ခိယခေါ်တယ်အဲ့ဒါရေဘယ်နှပိုင်းလဲဆိုရင်တတိပဋ္ဌာန်၄ပါးသမဗရံ၄ပါးအိဒီပံ၄ပါးအိန္ဒြေ၅ပါးဘော၅ပါးဝေချင်တဘောဇင်၇ပါးမဲခင်၈ပါးအဲ့ဒါကိုကြည့်အောင်လုပ်ထားအဲ့ဒါဆိုဘောဒီပက္ခိယကန္တာရပါမှာပဲအိန္ဒြေ၅ပါးပြင်ဘော၅ပါးတော့တတိပဌံ၄ပါးသမဗရံ၄ပါးအိဒီပံ၄ပါးအိန္ဒြေ၅ပါးဘုနာဘာဘောဇင်ဘုနာဘာမဲခင်ရှင်ပါသူရဲ့အကျင်းကိုရင်သိထားရလိမ့်မယ်အဲ့38ပါးရှိတယ်အဲ့38ပါးကအုပ်စုလိုက်ဘာတွေလဲလို့မြေခဲ့မယ်ဆိုရင်တတိပဌံ၄သမဗရံ၄အိဒီပံ၄အိန္ဒြေ၅ဘုနာဘောဇင်ဘုနာမဲခင်ရှင်ပါရမယ်နော်အဲ့တော့ဦးဇင်းကဘောဇင်ဆိုတာကြားပုံနေကြပဲပရိသတ်မှာလည်းပဲဘောဇင်တော့ဘောဇင်ကဆိုတာကဘောဓိအင်္ဂါပဲသစ္စာကိုသိဖို့အတွက်အချင်းရန်ပေါင်းသိနေတဲ့ပါလာတဲ့တရားတွေကိုဘောဇင်တရားရှင်နဲ့ရှင်သာရိပုတ္တရာရှင်မောကလန်လို့ဆိုရင်တို့ပြောစရာမလိုဘောပရိကိုရွတ်တဲ့နေရာမှာပိုကြည့်ရောက်တာမဆန်ဘူးယောဂချက်ချင်းကြောက်တာမဆန်ဘူးအဲ့ဒီတရားတွေကိုမှတကယ်ရှင်းနေမှာမဖြစ်လဲတရားရှင်းနေနေမှာလည်းပဲပူတိကြလို့ပရိယောနေနေမှာလည်းပဲပူစွမ်းတာအဲ့ဆိုတော့ဘောဓိပက္ခိယ38ပါးအဲ့ဒီ38ပါးကိုစုပင်းပြမယ်အခန်းကသင်္ကာဟဒါကြောင့်ဘောဓိပက္ခိယသင်္ကာဟနိဗ္ဗာန်ကိုရောက်စေမဲ့သစ္စာ၄ပါးကိုသိမဲ့မဲ့ဉာဏ်ကိုရစေမဲ့ပေါ့သူကအကျင့်တွေအများကြီးတယ်38ပါးပေါ့တရားများကိုပေါင်းစုပြီးပြတဲ့အခန်းကဏ္ဍဟာဘောဓိပက္ခိယကဏ္ဍရမနော်အဲ့ဆိုဦးဇင်းတို့ဒီမှာယူယူလေးပြောထားတယ်တတိပဋ္ဌာန်၄ပါးမသိလို့မရတော့ဘူးဗျာဒီကိုသိရတော့မှာဦးဇင်းတို့တရားရခြင်းနဲ့ပုဂ္ဂိုလ်တရားကိုရှုမှန်းနေတဲ့ပုဂ္ဂိုလ်များအတိပဋ္ဌာန်များဒီပဲနဲ့တရားရှုမှန်းတာအများကြီးဖြစ်တယ်။ကိုယ့်ကိုသိနေပြီမလို့ကိုကသမ္မာသမ္ဗုဒ္ဓမဟုတ်ဘူး။သမ္မာသမ္ဗုဒ္ဓဆိုဟုတ်တာပေါ့။ဆရာမကူပဲနဲ့အလိုလိုသိတာလေ။ဦးဇင်းတို့ကျတော့အဲ့လိုအစင်းထဲမှာမပါတဲ့အတွက်ကိုရှုမှန်းနေတဲ့တရားကပါမှန်းကိုမသိတယ်။အဲ့ဒါ quarter check ဦးဇင်းတို့ဘယ်လိုပဲဖြစ်ဖြစ်တရားရှုမှန်းနေတဲ့မှာဒါကရုပ်ပဲဒါကနာမ်ပဲလို့သိနေတဲ့အကြောင်းမရှိဘူး။ဒါကြောင့် Korea ဆိုတဲ့တရားကခုမှရှိလို့ရှိရတယ်ပရိယဆိုတာကသင်ချာမှုဘဟုတုတ္တ
ဘုရားမရှိမနေတာဘာခေါ်လဲဆိုတော့သူသိစရာကြောင်းမရှိဘူးအလောင်းပဲမြန်မာနိုင်ငံမှာဘလောက်တော်နေတော့နေအိုင်တီခေတ်မှာထွက်လာတဲ့ပစ္စည်းတွေအလုံးကိုနားမပြီးရင်ဆိုရင်မရှိဘူးနာမည်ကနာမည်ပဲလေရုပ်နဲ့တရားတရားပဲလေဒါဆိုတရားအထုတ်တဲ့နေရာမှာငါအားထုတ်နေတဲ့တရားသိပဲထဲကိုကြောင်းနေလဲဆိုတာမသိရင်တတိလဲတော့ဖြစ်တတ်လို့ဉာဏ်နဲ့ပြတ်တယ် ဒါကြောင့်ဘောဓိပက္ခိယ39ပါးကကိုယ်နဲ့နေတဲ့တရားနဲ့ပတ်သက်ပြီးတော့ဘာတရားဘာတရားအဲ့ဒီတရားမှန်သွားရင်ဘာဖြစ်လဲဘောဓိပက္ခိယပါဠိစီတာလဲမဲကိုရစေမဒါကမှန်သွားမှန်ရင်ဘာရောက်မလဲဆိုရင်တခြားမရဘူးကွာသူအုပ်စု30နဲ့ခုနှစ်ပါးထဲမှာပါတဲ့တပါးပါးညင်ဘာပဲရမှာလဲမဲပဲခုနမဲ့ဘောပါလဲ ဘောဓိယသစ္စာပြောတာအဲကြောင့်တမ္မာတံဗုဒ္ဓမှာဗုဒ္ဓဆိုဘောဓိပဲသိတာကိုပြောတာသစ္စာလို့ပြတာဘောဓိပဲအဲ30ခုနှစ်ပါးထဲမှာဘယ်တစ်ပါးကိုညီညီဒါမဲ့ညီမှန်တော့သိပါစေလေကိုတရားအထုတ်နေတဲ့နေရာမှာဆိုတော့ဆုံးတက်ကံတံတန်း40ဝိပဿနာတရားကြီးရှိတယ်ကိုရှုမှတ်တဲ့ဆရာပြောလို့တာဥစ္စာကဒါကဝိပဿနာဒါကသမထလို့ပြောနေတာတကယ်တကယ်ကွယ်ပြန်ချမ်းသာမှုမလွယ်ဘူး ဘာကြောင့်ဘလောက်ပဲတတိရှိနေရှိနေသူရဲ့အခေါ်နဲ့အတော်မှအခြေအနေကိုမသိထားရင်တရားရှိမှတ်တဲ့ခါမှာဘာတွေပေါ်ပြီးဘာတွေဖြစ်တဲ့ဆိုတာမသိပဲရှိတဲ့အဲ့ဒါမျိုးမသိမှဆိုလို့သူအကန့်အကန့်နဲ့ပြောတာဒါကြောင့်နံပါတ်1အုပ်စုကတတိပဋ္ဌာန်၄ပါးတတိပဋ္ဌာန်မှာသူနာမည်လေးကတတိပဋ္ဌာန်ပဲပဋ္ဌာန်ဆိုပဋ္ဌာန်မှာလည်းပါမှာပဋ္ဌာန်။ ဟုတ်မှာပထမကျတော့ပါအမျိုးမျိုးတော့ဌာနအကြောင်းမတူဘူးနော်ဟိုမှာကအကြောင်းအမျိုးမျိုးပထမမှာကအကြောင်းမနဲ့ပါနဲ့ဆက်နေပြီးပါဒီမှာကျတော့တိနေတာတတိပဋ္ဌာန်တတိကထားတဲ့နေရာမှာရှိနေတာကတတိပဋ္ဌာန်ပဲဒါဆိုကိုကဘယ်နေရာမှာထားလို့ပါတတိပဋ္ဌာန်ဖြစ်တာလဲဒါတို့သိရမယ်လေတတိကိုဆိုပါဆိုသင်္ခါသေးဝါထားပါဝင်ရာထွက်တာရှုပါ ဟုတ်ပါပြီရှုပါပြီပါတတိပဋ္ဌာန်လဲလို့မသိဘူးဆိုရင်သမထကကြော်စရာအကြောင်းမရှိဘူးအဲဒါသမထနဲ့ဝိပဿနာကွဲတဲ့ဆိုတာပြန်မှာလဲအတိမှာကွဲတာအတိကွဲရင်ရှုမှတ်မှုလဲကွဲတာပဲဝင်တာထွက်တာရှုဝင်တာထွက်တာပဲရှုနေပုဂ္ဂိုလ်တည်းရဝင်တာထွက်တာဆိုအာနာပါနကံထမဖြစ်နေမှာဘောအဲ့ဒီအာနာပါနကံထမကတစ်စင်းအတိကပြန်ပွားရင်ငါရှုတာဘာလို့သိရင်မဖြစ်လဲ ဟောဒီဖြစ်ပါနေအဲ့ဒါလို့ဆိုတော့တတိပဋ္ဌာန်တတိရဲ့တရားเนาะတည်တဲ့နေရာမနေရာလဲမနေရာလဲဆိုရင်တတိပဋ္ဌာန်ကတိရပါဘူးဒါဆိုတော့ဒီအောင်မှတ်တဲ့ပုဂ္ဂိုလ်လေးမသိမဖြစ်သိလို့တရားပဲပါတတိပဋ္ဌာန်ကတော့လဲကြာပူကြတယ်ဒါပေမဲ့အဲ့ဒီတော်တော်သိနေစရာမလိုသိရင်အကောင်းဆုံးပါလေဖတ်လဲမဖတ်ဘူးသိလဲမသိဘူးနဲ့စာရင် အခုလိုအခြေခံလေးသိထားတော့ပေါ့ကောင်းတာပေါ့အဲဒါတတိယတရားလေးနေရာရှိတယ်နံပါတ်1ကာယနုပဒနာတတိပဋ္ဌာန်ခန္ဓာကိုယ်မှာသမဟုတ်စပင်ငွေရင်းစားတဲ့30နှစ်ကိုထပါမှာရှိနေတဲ့အရာအလုံးကိုဘယ်လိုရှုမှလဲဆိုရင်အတုပမောအောင်ကိုရှုနိုင်တာဟာကာယနုပဒနာတတိပဋ္ဌာန်အဲဒါကိုရှင်းဖို့တော့လိုလာပြီဒီတိုင်းဆိုရင် ဒါကြောင့်ဘာမှမသိဘူးခုစလို့ကာယနုပဒနာတိပဋ္ဌာန်ရှုတာဘာကြောင့်လဲလို့ပြီးကိုသိရတယ်ဆရာပြောလို့ဟာကာယနုပဒနာရှုအဲ့လိုနဲ့မရတော့ဘူးကာယနုပဒနာတိပဋ္ဌာန်တော့ဘာကြောင့်လဲဆိုတော့ခန္ဓာကိုရတဲ့ပုဂ္ဂိုလ်တွေကခန္ဓာကိုယ်ကိုကောင်းတယ်လို့ထင်တာနဲ့မကောင်းတယ်လို့ထင်တာရဲ့ပုံများတယ်ကောင်းတယ်လို့ထင်ရင်လိုချင်မှုရှိမရှိရှိပါရဲ့ရှိနေရင်ဟာတဲ့ရှိမရှိရှိပါရဲ့ဟာဖ
ကျောင်းတွေကိုဖျက်ဖို့အတွက်ဗာဒတိပြန်ရှုရဲဆိုရင်ကာယမိပဒနာဒါဆိုကိုယ်အကောင်းထင်တာလေကာယမိပဒနာဒိဋ္ဌိကံကသူကယုတ်နဲ့ပတ်သက်ပြီးသူကခွဲချင်းစိတ်ပြန်ပြီးရှုတာဒါကြောင့်ဦးဇင်းတို့သွားတယ်သွားတယ်သွားတယ်လာတယ်လာတယ်လာတယ်စားတယ်စားတယ်သစားတယ်ထိတယ်ထိတယ်တည့်တယ်တည့်တယ်တည့်တယ်ဘာတွေကိုရှုရလဲကာယမိပဒနာကာယမော
ကျွန်တော်ခန္ဓာကိုယ်နဲ့ပတ်သက်ပြီးလုပ်တဲ့အရာအားလုံးကိုတတိကံပြီးရှုနေရင်ခန္ဓာကိုယ်ပတ်သက်တယ်ဟုတ်ဆိုလို့တော့ဥစ္စာလက်လျှောက်တယ်လျှောက်တယ်လျှောက်တယ်ဘာလို့လဲခန္ဓာကိုယ်ပတ်သက်တဲ့တတိပ္ပံဒါပေမဲ့ဥစ္စာကိုပြီးသားလားလျှောက်တယ်လျှောက်တယ်ဆိုရင်တတိတည်တယ်လို့ထင်တာလေအဲ့ဒါကဘာနဲ့ပတ်သက်ပြီးရှုနေရလဲဆိုရင်ယုံနဲ့ပတ်သက်ပြီးရှုမှတ်နေတာအဲ့လိုရှ
ယောဂလို့တာငါပြတ်တာမဟုတ်ယောဂပြတ်တာအရင်ကဆွဲလန်းခဲ့တဲ့ကြောင့်လည်းပတ်သက်ပြီးဆွဲလန်းမှုလျော့သွားတယ်ဒီဖြစ်ဖြစ်နဲ့ပြောက်သွားတယ်ဒါကြောင့်မို့ရှိတာကလောကလူသားတွေရှင်တဲ့အရာမျိုးရှိတယ်တဲ့ဘာလဲဆိုရင်နံပါတ်1သုဘကောင်းတယ်လို့ရှင်တဲ့သုခချမ်းသာတယ်လို့ရှင်တဲ့နေစာမြဲတယ်လို့ရှင်တဲ့အတ္တမာလို့ရှင်တယ်အဲ့ဒီအရာတွေကိုမဖြောင့်သေးသေး၍အဲ့ဒီပုံပေါ်ကပျောက်တဲ့နိဗ္ဗာန်ကိုရောက်เสียရမရှိဘူးအဲ့ဒါဘယ်တော့မှမရှိတဲ့ဆိုရင်လောကထဲမှာပဲရှိတယ်လောကဥဒ္ဒရာမှာမရှိဘူးလောကဥဒ္ဒရာဆိုတာလောကဥဒ္ဒရာလောကရဲ့အင်းထဲမှာမရှိဘူးတဲ့လောကရဲ့အထက်မှာပဲသူပါဒုက္ခနေစာအတ္တသူပါကကောင်းတယ်တင်းတယ်လို့ထင်ခြင်းဒုက္ခကချမ်းသာတယ်အေးချမ်းတယ်လို့ထင်ခြင်းနေစာကမြဲတယ်လို့ထင်ခြင်းအတ္တကမာလို့ထင်ခြင်းအဲ့ဒီအရာတွေရှိနေသေးတယ်ယူအဲ့ဒီပုဂ္ဂိုလ်တရားတရားမရနိုင်ဘူးတဲ့မရနိုင်တဲ့တရားကိုကြောင်းလို့လည်းမြည်ကတော့နံပါတ်1ပြောမှာကသူပါလို့ထင်တဲ့အကောင်းကိုပြောရတယ်အကောင်းထင်တာစိတ်ကိုထင်တာတဲ့ရုပ်ကိုထင်တာများတယ်တနည်းတနည်းဘာလို့ပြင်ဆုံးလဲစိတ်ကိုသာကောင်းတယ်လို့ထင်ထားရင်စိတ်ကိုပြင်ကြမှာပါဒါပေမဲ့ရုပ်ကိုကောင်းတယ်လို့ထင်ထားတဲ့အတွက်ရုပ်ကိုမနဲ့မင်းတာနဲ့ဦးဇင်းတို့မျက်နှာသိပြရတယ်ပြီးရင်ဟောတိုင်ပြရတယ်ရေချိုးပြရတယ်ဒါနဲ့ဘယ်လိုတော့လားဆိုတော့ဘနုလောက်ဘဝစားဆိုလည်းပဲသူများနဲ့ဒန်းတူသူများနဲ့တောင်းဟောပြရတယ်ဝန်နဲ့ရလားဆိုတော့မရဘူးမှန်ရှေးမှာထိုင်ပြီးပြင်ပြရသေးတယ်အဲ့လိုပြင်ပြီးတော့မှကိုကိုကိုလှတယ်လို့ထင်ပေမဲ့အဲ့ဒီလှတယ်လို့ထင်တဲ့အထင်ကရပ်သွားလားမရဘူးပါလေပုံများလားလေမလားဆိုပြီးတော့ပြင်တာမကောင်းဘူးထင်ရင်မပြင်ဘူးကောင်းတယ်ထင်လို့ကိုပြင်နေတာအဲ့ဒီပြင်ဆင်မှုအကောင်းထင်မှုကိုပြည့်စုံမှာကကာယနုပ္ပတနာအဋ္ဌိပ္ပံပဲဒါကြောင့်မို့32ကောဋ္ဌာလာဆိုကေသာလောမနခဒနာဒေသောသတိရဲ့ခန္ဓာကိုမှဖွက်စီထားတာဒါပေမဲ့အဲ့ဟာမျိုးရှုဖို့ဆိုတာကတခါတည်းကိုအစင်မောရင်မပေါ်တတ်ဘူးဒါဆက်ပြီးဒါမွေးရင်ဒါအသွေးဒါအသားဆိုအဲ့လိုဖွဲ့ပြီးရှုမှတ်မှုလွဲတာဒါဆိုကိုယ့်ရဲ့ဉာဏ်ကိုပြန်ဖန်ကြည့်အဲ့လိုတရားရတဲ့ဘုရားအများကြီးဦးဇင်းတို့ဒီမြတ်စွာဘုရားသာသနာနောက်မှဆိုရင်တတိယပါဒနာကိုအသက်ဆက်ပေးခဲ့တဲ့အာတောကာရဲ့ဆရာဘာလို့လဲနိယောတာတာမေနိယောတာတာမေအခဏရတာကေသာလောမနဲ့ခေါင်းရေတာနဲ့ပါရကျွန်တော်တို့ရေးလိုက်တာတပတ်တပတ်မနေဘူးပါရမယ်အဲ့ဒါကြောင့်ဉာဏ်ကအရင်ကွာလုံးတယ်ဘာကြောင့်လဲဆိုတော့ဉာဏ်နဲ့ကွာတဲ့နေရာမှာဥစ္စာနေခဲ့လို့ရုပ်ကိုတတ်မဲ့နေသေးတယ်အဲ့ဒီပုံပုံတရားဉာဏ်ကောင်းစရာမရှိဘူးတဲ့ဘာကြောင့်လဲဆိုတော့သူကသူ့ပါလို့ထင်နေတာသူ့ပါလို့ထင်အာသူပါမထင်ဘူးအာသူပါထင်တာဉာဏ်ကောင်းတာဒါကြောင့်မို့မပေါ်ဆိုတော့ဘာလို့ရလဲလွယ်လွယ်ကူကူပဲလန်းတယ်လန်းတယ်လန်းတယ်စားတယ်စားတယ်ခြေတယ်ချတယ်စသည်ဖြင့်ပေါ့နော်ဥစဉ်တို့တရားရှုမှတ်တဲ့ပုဂ္ဂိုလ်တွေတရားရှုမှတ်ပြီးဆိုရင်ဒိဋ္ဌာမနဲ့နေရာမှာဆိုရင်စားတဲ့နေရာမှာလည်းပဲဘယ်လိုလဲခမင်းတို့ခြေအားစားမှာလားခြေတယ်ခြေတယ်ပြီးတော့ပါလေထက်တယ်ဝါရဝါအဲ့ဒါဘာကိုဖြစ်စေတာလဲကာယဝိပက္ခနာတတိပတ်ခန္ဓာကိုယ်နဲ့ပတ်သက်ပြီးလောကမြတ်အရာအလုံးကိုသိရှိနေခြင်းအဲ့ဒါပါလေအာယဝိပဒနာဒါဆိုဥစဉ်တို့ပြီးသွားပြီတတိပဏ္ဏ၄ပါးထဲမှာခန္ဓာကိုယ်နဲ့ပတ်သက်ပြီးလောက်တဲ့အရာအလုံးကိုတတိရှိပြီးသိရင်ကာယဝိပဒနာဒါဆိုပါဆာဆာဒါဆိုဥစဉ်တို့ဝင်ထွက်ကိုရှုမှတ်တဲ့ပုံကိုကာယဝိပဒနာတတိပဏ္ဏဖြစ်မဖြစ်ဖြစ်ပါတယ်ဖြစ်တာဩအရင်ကမာတဲ့လေအာနာပါနသမထ
ตีเนี่ยชื่อเนี่ยล่ะเป็ดขี้ยาตติยามาแหละตัวอุสุนี่เป็ดขี้ยาตีโพตวยตัวอ่ะท่องปั้นนี่เนี่ยชื่อนี่ล่ะแล้วนี่ตติเป็ดตัวกายานุปัตตนะอธิปัตตนะตัวตติเนี่ยมามาหมอบตัวตติตะမျိုးดาบิเมอุสุนโตตามันตติเนี่ยไม่อยากกูซาซาตวาตวาลาลาแล้วเนี่ยหมดชื่อสิงอ่าရှင်พะยาเฮ้ตัวกระดองปี้เนี่ยป้องเลยเหรอวะเนี่ยอ่าคัดแต่คัดแต่คัดแต่อ๋อซ้อได้ซ้อได้
ตติหล่นมาสุโลตติกัปปิดามั่นดีเนี่ยคือตตินั้นมีคู่เนี่ยลูซุโลบาเฮ้ยอันนี้ตติท่าราวะยินเสียอ่ะแต่ตติสุเรเนอินทรีย์ยิบ่มาล่ะตตินั้นตานีเนี่ยไอ้ปู่ปู่เตียวอกุโตวินเสียจองใช่ครับอกุโตวินลายินดอกบอดิไม่ใช่ครับเนี่ยอย่ามาอ่ะสักตะคู่ยาบ่พี่กายานุปัตตนะตติมะตัน ကိုယ်နဲ့ပတ်သက်ပြီးလှုပ်ရှားတဲ့မြတ်အရာအလုံးဝင်ထွက်တဲ့ဆိုင်ကတော့ဒါကိုယ်နဲ့ပတ်သက်နေတာအဲ့ဒါအားလုံးကကာယနုပန္နတတိပဋ္ဌာန်မသိလို့မရလို့ဆိုသတိပြရရှင်းပြတယ်။ဘာသတိပဋ္ဌာန်ပုတ်သွားကြည့်ဖို့ဆိုလို့ဖြစ်နိုင်တယ်ခြင်းနဲ့ရှိဦးတယ်။တရားမှာဒီမှာပြီးတဲ့ဟာလို့ဆိုလို့တည်။ဒါဆိုရင်ခန္ဓာကိုယ်နဲ့ပတ်သက်ပြီးရှုမှတ်တဲ့အရာကိုကာယအဲ့ဒါဆိုဒီ
ရမှာပဲမာသတိနာတော့သူကဖတ်မှာရမယ်လို့မဟုတ်ပါဘူးပုံနဲ့ခပ်ပြတာပဲရရရဆိုတော့မရဘူးလေဗျာတတိမရှိရင်မရဘူးပေါ့ပြီးတော့ဝေဒနာဝိပဿနာတတိပဋ္ဌာန်ဝေဒနာဆိုတာခံစားမှုအာလောခံစားမှုထုတ်တဲ့နေရာမှာသုံးခုပဲရှိရယ်ကျင့်တဲ့ခံစားမှုမကျင့်တဲ့ခံစားမှုအလေလက်ခံစားမှုဆိုပြီးတော့ ခံစားမှုတော့မြတ်စေဘမှာပါပြီဒါသောမနတာဒေါမနတာဥပ္ပခာအဲ့ဒါနဲ့ပတ်သက်ပြီးခံစားတာအားလုံးကိုသိနေရင်သိနေတယ်။ကောင်းရင်ကောင်းတယ်လို့သိနေတယ်။ဆိုရင်ဆိုတယ်။ကောင်းကောင်းဆိုဆိုဒီမှာစမနေသိနေတယ်။ခံရတယ်။ဒါပေမဲ့ဥပ္ပခာပြီးဖို့ဆိုဘုခက်မှာပေါ့။ကောင်းတာကောင်းတာတဲ့ဆိုတာမိတာနော်ဟုတ်လားမလား။အာနားတာ ကောင်းတယ်ရှာလို့လေဟာကောင်းတယ်ဒါလောဘကောင်းတာလေတတိကောင်းတာမှမဟုတ်တာတတိကောင်းမှတရားရမှာလေအခုဘာနဲ့ကောင်းရတာလဲလောဘနာတာဆိုဘာနဲ့ကောင်းတာလောဘနာဟုတ်တာဟုတ်တယ်မလားအာရပါရှိတာကနေကစားရှယ်ပဲနှစ်ပါးကမမဆိုဟုတ်တယ်မလားအဲ့ဒါပါလေလောဘနာတတိမဟုတ်ဘူးအဲ့တတိမဟုတ်တဲ့လေကုသိုလ်မဖြစ်ဘူးကုသိုလ်မဖြစ်တာတတိပဋ္ဌာန်တတိတင်လန်းဆိုတော့အဲ့ဒါလည်းတရားများ တကယ်သာဒီတိုင်းသိနေပါတဲ့ခုနကအပြင်းတော့ကာယကအပြင်းအခုကအတွင်းဝင်တာပြီအတွင်းမှာဦးဇင်းတို့စိတ်နဲ့နာနဲ့ပတ်သက်ပြီးလုံးတက်အရာအလုံးမှာမကောင်းတာကိုသိတာကောင်းတာကိုသိတာမကောင်းတာပြီးကောင်းတာပြီးခရီးမဆိုင်ပဲပုံမှန်သိနေတာအဲ့ဒါတတိပဲဒါဆိုခံစားမှုနဲ့ပတ်သက်ပြီးတတိရှိနေရင် ဒါဆိုရင်ဦးဇင်းတို့တရားထိုင်တဲ့ချိန်မှာဝိရဏနုပ္ပတ္တနာတိဋ္ဌာန်ဖြစ်မဖြစ်ဆိုတော့ဖြစ်ပါရဲ့ကောင်းတာပေါ်တာများလားဆိုတော့ပေါ်တာဆိုတော့ပေါ်တာများလားဒါဆိုရင်ကျွန်တော်မျိုးတို့ဘာမြင်မြတ်လုပ်ခဲ့ဘူးလားဆိုတော့ပါရဲ့ဒါကြောင့်မို့ဒါတရားကစာသင်တွေလို့သာကြည့်ကြည့်ပြောရတာလေဟုတ်မလားအမှန်တော့ငါလူဆိုကြီးပေါ်လို့ပြောရတာဆိုတော့မပြောရဲဘူးတကယ်အားလုံးက ดูซูจีเป้บาเจ้าเลยสิเนี่ยไม่ก้าวเลยเสร็จอยู่เนี่ยบัวก็เปลี่ยนตั้งเลยก้าวเลยเสร็จเนี่ยถ้าท่านเลยสิตะติชินี่เลยด้วยอดีตพวกก็ดีมาเนี่ยโลไม่ย่าหรอกท่านติดตาดิวินัยต้องมีสิเนี่ยป้อบาล่ะก้าวเลยวินัยนั้นไม่ป้อเนี่ยสู้ได้เลยวินัยบ่รอบาผิดเนี่ยเฉ็ดชิ้นชกชิ้นล่ะกูก็ไม่ก้าวน่ะหลุดตาย่าหรอกก้าวน่ะโหคะไหนซั้นไม่ใช่กูเตียท่านน่ะก้าวน่ะไม่ก้าวน่ะสรอกก้าวน่ะก้าวเลยอะล่ะตะเกย
ောင်းသည်ဘာလို့မှာလဲမှန်တယ်လေအကျံပတန်းနဲ့နေတဲ့ပုဂ္ဂိုလ်အချောခိုင်းလို့မရဘူးလေမန်နေဂျာအလုပ်ကိုသူ့ခိုင်းကြည့်ပါလားကောင်းစားလို့ဖြစ်ပြီမှာမတူဘူးသူကဘာပဲလုပ်ချင်ရလဲအိတ်ထန်းဆိုရင်ထားနိုင်မှာဗျာကြောက်တော့ကောင်းစားခြင်းမှုဆိုတဲ့လူမျိုးတွေကိုဦးစင်းတို့လည်းအဲ့လိုပဲဟုတ်လားမလားပီတိဒုက္ခဆိုတာကအကျံစားပဲခံစားမှာဗျာစိတ်ထက်ကတော့မခံစားတော့ဘူးဆိုတော့ဇန်အဆင့်တော့မရဘူးညံဆိုတာဝေးဒါကြောင့်မို့ခံစားမှုမှာလည်းပဲဘာကိုခံစားနေလဲဆိုတာသိရဝေဒနာနဲ့ပတ်သက်ပြောတာတော့စိတ်နဲ့ပတ်သက်တာမဟုတ်သေးဘူးเนาะစိတ်ကိုမတွေးနဲ့အောင်ဝေဒနာကစေတသိက်မရောစေနဲ့เนาะဝေဒနာကစေတသိက်မလို့ခံစားမှုနဲ့ပတ်သက်ပြီးသူသိနေရင်ကောင်းတယ်ဆိုတယ်ကောင်းဆိုးကိုပုံမှန်စိတ်ကထားနေလဲဆိုရင်သူအစ်စနဲ့တူဒါဆိုစားတာကိုစားတဲ့နေရာမှာဝေဒနာမပေါ်နိုင်ဘူးလား
우리나라 소라 나라 뜻에 두려 비단에 강다 소라 강 소 안내 나도 사다 마요 우리나 보내나 보내나 보 아이마 뜻이야 가자 뭐 위라 메산 묘라 신신이 네야 다이마 대야 시야 스루데사 위니모 더 동원나마 나지야 뜻사 4바가 로데 대야 소라 미시구레 나도 뜻사 4바가 로데 소게야 뜻이 ไม่ใช่หรอกแต่ติปีโพดะบาลบาลว่าแต่ติบัตรลีบาลเลยแต่บ้าบ่แม่นี่เด็กก็ไม่นี่เนี่ยไม่รู้กูอะกูซ่าได้เฉยมาคุณน่ะก็บาเลยแลนๆๆๆๆอยู่เลยอยู่เลยอยู่เลยว้าเลยว้าเลยว้าเลยอะบาเลยคุณน่ะว่าได้สิมายากมันติดนะติดครับก้องเนี่ยก้องเนี่ยก้องเนี่ยส่วนเองคุณน่ะงั้นๆๆๆๆส่วนเองคุณน่ะเว้ยเนาะงั้นๆๆก็ไม่ก้องกูแต่ว่าวินนาก็ กองกองสุดๆตัวกิมซันวินนาเป็นยูมุลูเลยกองกองแต่เนี่ยโมดูดีทีน่ารักอะมันกองกองกูเว้ยวินนาแล้วสุดสุดเนี่ยมาเลยเว้ยวินนาช่วยมันลงยาวแล้วสุดแล้วพนักจบอีกนะชอบที่บลูนี่เลยแล้วส่วนบ่าววินนาเลยกองหน้าตาวินนาบ่แต่เมื่อวินนาไปช่วยมันได้แล้วพนักในซีรีส์ชอบก็ไอ้มาเตะให้บ่าวเลยอ่ะบ่าลูกบ้านตานาเลย วินาลูกบ้านตานาเลยชอบเดชอบเดชอบเดชส่วนตายาลูกบ้านตานาตอนไหนตอนไหนตอนไหนส่วนวินาลูกบ้านตานาก็เป็นชนะมุไม่ใช่ตีแบบกว่านะเจ้ามุบ่าวไปช่วยมาสุดละไม่ใช่บ่าวตีบ่มามุเดียป่อยเอาชุดอะไรแบบนั้นกูชอบเนี่ยมาเอาก้อนหน้าป่อยก้อนหน้าบ่ได้หน้าป่อยได้หน้าบ่ไอ้หนุ่มยิ่งไปพิจารณาเราปอนิมาไปเลยป่อยเอาชุดอะไรแบบนี้แต่ช่วงนี้ชาวเมียนมาบ่เลยเป็นน้ำมาอดีตเช่นชาวลุงเกี่ยวทำไมแม่ ยาได้มาตัดที่ชิ้นพอบาดเลยแต่เนี่ยวิริยะลูกก็ต้องติดชั้นสุราละสามสามตัวบัวลาลาเนี่ยเนี่ยขันธ์สามมันเป็นแบบนี้วิริยะมันเป็นบางจังวิริยะมันเป็นแบบนี้ที่เป็นแบบชัวร์เลยสุราเลยคุณน่ะตัวบาลุเช่นกันมาละตัวบาลุเช่นเนี่ยยังละตัวข้าเช่นเช่นตัวข้าขันธ์สามมันไม่เข้ากันเลยดูเรื่องการกังวลขันธ์สามเช่นนี้ ถ้าเกิดขันธ์สามก็ต้องได้มโหบาหูสุเลชีเดสุราโกตีสิโลปะพี่เนี่ยตุขะโอซาบาสาวเนี่ยตุขะสาวเวมาปาลูกบัตนาพีตุบะกองเดสุเดนยามาปาสาทูมาอาตุบาสาทูมาปาลูกบัตนาพีตุบะตุขะเนสะอากาสุเดนยามาวุรินา สาธิตเจสาทูบวานไนมาตัดดีปัจฉันเพื่อทูบานเนียมาอาตูลาราเนกายาลูกบ้านนะปฏิบัติแต่ยังก็ต้องเดินเชิงเนี่ยขันธ์บัวที่พี่เนี่ยอุลาวิตินุเลมฮาราบุสุยกายาท่านเนี่ยพี่เนี่ยเชิงมาเลยเว้ยกายาสุราโอไนมาเลยพี่เดี๋ยวสวยอะไรบ้างเลยเจนเจนเนี่ยเชิงมาเลยน่ารักมากกองเนี่ยสวยมากพี่เลย ก้องเนี่ยดิไอ้ก้องเนี่ยดิตัดทิ้งเท่าเท่าไม่เอาเออเราบ้านเดียวกันตัดทิ้งเนี่ยมาบ้านเลยสวยเลยแต่เชี่ยมันละนู่นอะไรแบบนี้เนี่ยคงอย่างสวยสวยบูรณาการไม่ดีเลยอ่ะก้องเนี่ยมันเลยเจ้าเนี่ยเขาไม่พูดว่าดิเจ้าเนี่ยน่ามาบ่นู่นเองแต่รอบที่แล้วตะเกียบมันเนี่ยโมเลนเอียธาเนี่ยเนี่ยเอียวันเดียที่กูกูกายาลูกบ้านนั้นตัดทิ้งไปทันเลยไปเดือดลู วันนั้นนุบัตนาตัดทิ้งไปทันเลยไปที่บ้านเลยนี่เป็นผมเนี่ยเราบ้านเราลูกค้าเราอยู่ร้านมามาดูอาเจนดีบุมาอาเจนดีเรศร้องการยานุบัตนาตัดทิ้งเนี่ยเปล่ามาก้องเนี่ยยาลงบุมาขันซาเจนก้องเราขันซาเจนเนาะวันนั้นนุบัตนาตัดทิ้งเนี่ยเปล่าอะคุณน้องชายลูกคุณอะเซย์ดานุบัตนาเซย์ดานว่าเซย์เนี่ยปัตตาบีชูมันดาเซย์มาก้องเซย์ ตัวเสียสละชีบะแต่ถ้าพูดเฉยๆอาตัวบ้านเนี่ยตัวบ้านใช่ไหมถ้าส่วนอื่นๆเนาะตาเราก็เสียดวิดาเราก็เสียดตาเราก็เสียดส่วนแต่ไม่ได้เสียลูจีเนสเสียเสียกูชัวร์เนาะคุณอาการขันซาเราเนี่ยดูเนาะกูว่าเสียกูชัวร์อ่ะลูจีเนสเสียเลยแต่ลอบะมูเสียเลยจอดะมูเสียเลยสาธิตพี่ดิจิฮะเสียดวิบัติแต่เวลาส่วนมโหบุญเนาะอาตัวบ้านใช่ไหมลูก
ตัวบรรณาเนี่ยရှိတော့ကုသိုလ်လို့ရောမသိရဘူးလားသိပါတယ်သိရမယ်အဲ့ဒါကြောင့်ကုသိုလ်ကာမကုသိုလ်ဆိုရင်ဘာဖြစ်စေရလဲကာမမှာလဲစေမှာစိုးလို့သူကဥပဒနာဖြစ်အောင်ကာမကိုဘာလဲမဒီလေးလုပ်ပြရတယ်ဒါကြောင့်ဒါနလုပ်တဲ့ချိန်မှာလည်းပဲအာကုသိုလ်ကင်းတဲ့စိတ်ပါလားဆိုတာကိုသိရတယ်အဲ့ဒါဝိတာရာကစိတ်ဓာတ်ခေါ်တယ်မေတ္တာပို့တဲ့ချိန်မှာဆိုရင် ပါလေအာဒေါသမေတ္တာဘွားတဲ့စိတ်ဒေါသဖြစ်ရင်ဒေါသဖြစ်တဲ့စိတ်လို့စိတ်နဲ့ပတ်သက်ပြီးကောင်းကောင်းဆူဆူသိနေခြင်းဟာစိတ်တရားဥပါဒ။ဒါဆိုဆိုအစားကိုစားတဲ့နေရာမှာခတ်တာကိုတတိထားရင်ပါရပါရစားတဲ့ချိန်မှာအရသာကိုတတိထားမြင်ရင်ပါရပါအဲ့ဒီဝိညာဉ်နဲ့တစင်းကိုပြီးစိတ်တရားလောဘဖြစ်မဲ့ ဟဲ့လားလောဘစိတ်ဖြစ်တယ်ဆိုရင်စိတ်ကြတယ်ဟောကိုယ်ရှုလို့ဒါလောဘစိတ်ဖြစ်သွားပါလားလို့သိရတယ်ကုသိုလ်စိတ်ဖြစ်တော့စိတ်ကြတယ်စိတ်နဲ့ပတ်သက်ပြီးရှုတဲ့အရာအလုံးဟာစိတ်ကြလို့ပါဘာကြောင့်စိတ်ကြလို့ပဒနာရှုတယ်လဲဆိုရင်ခုနတက်စီတာလေးလောက်ကြည့်လိုက်သူပါသူပါအိသာလူရဲ့လောကမှာရှိတဲ့ပုဂ္ဂိုလ်ကငါမသိဘူးပဲထင်တာရဲ့အဲ့လိုနဲ့ပဲ သေးသွားကြတာဘယ်တော့ပဲအသက်ကြီးနေကြီးနေအာလောကမှာမနေခြင်းပဲပြောနေပြောနေငါနောက်တစ်နှစ်ကအသက်ရှင်ရင်တော့ပါပြီလေအသက်က80ရှစ်နေတော့80ကိုရောက်တယ်80ကိုရောက်တော့ငါပြောတဲ့တနည်းပြေးသွားပြီသူတော့မယ်ဆိုရှိလားရှိဘူးနောက်ထပ်တနည်းနေရာရင်ကောင်းပါပါလေဆိုတော့သူမြဲတယ်လို့ထင်တာမမြဲဘူးရှင့်မြဲတယ်လို့ထင်နေကြတဲ့ကလူရ တည်ခြင်းနဲ့စိတ်မရှိတော့မတည်အောင်ပဲကြိုးစားတယ်ဒါပေမဲ့အတိမရှိဘဲနဲ့မတည်အောင်ကြိုးစားလို့ဘာလို့ရလဲစိတ်တမ်းရှိမှာစိတ်ကဘယ်လောက်မြန်လဲဆိုရင်လည်းလုံးမိလားမိပါဒါဆိုရင်မြဲမှုရှိမရှိမြဲမှုသာရှိရင်နေစားတာဖြစ်နေရင်လောဘစိတ်ဖြစ်တဲ့ပုဂ္ဂိုလ်တယောက်တသက်လုံးလောဘဖြစ်နေတယ်လောဘဖြစ်တဲ့ပုဂ္ဂိုလ်တွေကတသက်လုံး တော့တာပြနေလို့ဆိုဒီပဲတယောက်တော့စိတ်ကအရင်မြန်တဲ့အတွက်နေစာဆိုတဲ့အရာကိုဖြည့်ဆည်းနိုင်စွမ်းရှိတယ်အဲ့ဒါဆိုဒီမှာမရှိတယ်အာနေစာမမြင်ဘူးမမြင်မရှိနိုင်ဘူးအခုပြောတဲ့စကားတစ်လုံးချင်းစီမှာတောင်မှအသိစိတ်ကတူလားဆိုတော့မမြင်လို့ပေါ့အဲ့ဒါစိတ်ကလိုပါတဲ့တာတတိပဋ္ဌာန်ကိုရှုခြင်းဟာလောကမှာမြဲတယ်လို့ထင်တဲ့အထင်ကိုမမြဲပါလားလို့မြင်အောင်ရှုမှန်ခြင်း တော့လောက်တောင်းမရအဲ့ဒါဆိုမမြဲလို့ပေါ့ဒါကြောင့်မို့တစင်းစီသွားတယ်သူပါသူခနေစာကိုအာသူပါဒုက္ခအာနေစာနေနဲ့ရှင်းပြပေးတာပြီးတော့ဓမ္မနုပဒနာဓမ္မနုပဒနာမသိခင်ဦးဇင်းတို့ကာယနုပဒနာကဘာခံတာလဲဘယ်ခံတာဇုံးမှာလားဝေဒနာကစိတ်က စိတ်ကပြင်ရတယ်ခန္ဓာစိတ်ကပြင်ရတယ်ခန္ဓာဒါဆိုဘာလို့ရှုရလဲခန္ဓာပါဘာလို့ရှုလဲလုံးနဲ့ပတ်သက်လားဒါကြောင့်မို့နိဗ္ဗာန်ရောက်စေတာလဲဒါကြီးသူ့ကိုဘာခေါ်ဘောဓိပေတ္တိယခေါ်တာပဲအခုကဘယ်နှပါးရှိတာလဲခန္ဓာ၃ပါးဘယ်နှပါးကျန်လဲ၅ပါးအဲ့ဒီ၅ပါးနဲ့ပတ်သက်ပြီးရှုမယ်ဆိုရင်ဓမ္မပဲဘာနဲ့ပါကျန်လဲသင်ညာနဲ့ပါသင်္ခါရကိုဘာလဲပြင်ခိုက်တော့တာ
ရှိမရှိရှိပါတယ်အဲ့ဒါကြောင့်ငါဆိုတဲ့နေရာမှာငါမရှိဘူးဆိုတာကိုတမန်တော်ဘက်ကတင်ခရက်ခံတာပြန်ပြီးသင်္ခါရကသူ့တဘာဝနဲ့လုပ်ရတယ်ငါလုပ်တာမဟုတ်တာဒါမဲ့ဘယ်လိုထင်တာလဲငါလုပ်တာမဟုတ်ဘူးယုံနဲ့တွေ့ပြီးလုပ်လို့တာဖြစ်ဖြစ်သူကဖြစ်ပြီးပြသွားရတယ်ဒါမဲ့အဲ့နေရာမှာငါလုပ်ထင်တော့အတ္တရှိမရှိရှိပါတယ်အတ္တရှိလို့ဒိဋ္ဌိလာတယ်ဒိဋ္ဌိလာတော့ပြသွား ဒါပေမဲ့ဒိဋ္ဌိမရှိတော့ဘူးဆိုအဲ့ဒီပုံပေါ်တဲ့အပယ်လုံးဝမကြတော့ဘူးဒိဋ္ဌိနဲ့ဝိသေကိစ္စရှိလို့သာအပယ်ကြမှာပါအကုသို့ရှိနေလို့အပယ်ကြခြင်းမဟုတ်ဘူးသူစမ်းတာကြည့်လိုက်ဒေါသပါပါဘူးဒါပေမဲ့ဒိဋ္ဌိငါလို့သာရှိကြည့်ထိလို့ရတယ်အဲ့ဒါဒိဋ္ဌိကဒေါသနဲ့တွဲရင်
ဒီကိုယ်တိုင်ကအပယ်ရောမပြောနိုင်သေးတတိကိုယ်တိုင်ကအပယ်ရောက်ပြီသားတတိကလောဘနဲ့တွဲရင်တွဲရင်တတိကမောဟနဲ့တွဲရင်တွဲရင်ဘုကတွဲလိုက်ဒါကြောင့်မတော့တာတဲ့ကြောင့်မဟုတ်တယ်လို့မောဟတဲ့ကြောင့်မဟုတ်ဘူးကိုယ်ကတွဲမိတာမှားသွားတာငါဆိုတဲ့အတ္တရှိနေသေးတယ်ရွေ့တနည်းပြောပြောဆိုရင် ဒီမှာနုကသနာတိပ္ပံမထင်သေးတယ်ရွေ့အပယ်ချင်းရွေ့ကြာသွားနိုင်တယ်အဲ့မှာတင်ရခန္ဓာနဲ့တင်ခါတဲ့ခန္ဓာတင်ညာအသားမှုတင်ခါရပြုပြင်မှုမှတ်သားတာငါမှတ်သားတာလားနာမှတ်သားတာလားနာမှတ်သားတာပြုပြင်လှုပ်ရှားတာငါလှုပ်တာလားသူ့အသူလှုပ်တာလားသူ့အသူလှုပ်တာဒါမဲ့ဘယ်လိုထင်ငါမှတ်တယ်လို့ထင်ငါလှုပ်တယ်လို့ထင်အဲ့လိုထင်ကြောင့်ဝိတ္တ အထင်မှားတော့ဘယ်လိုသွားအထင်မှားတော့ဘယ်လိုသွားအဲ့ဆိုရင်မိစ္ဆာဝိတ္တဆိုတာသမ္မာသင်္ကပ္ပရဲ့စัจ진တဲ့ပဲကြားမလားအဲ့ဆိုရင်တတိပဌာန်၄ပါးကခန္ဓာ၅ပါးကိုပြောတာပါပဲဟုတ်လားကာယ ानु ပါပြောက်သူပါကောင်းတဲ့ဆိုတာပြောက်ပါပေါ့အာသူပါမကောင်းဘူးလို့ပေါ့မကောင်းဘူးပေါ့မှာပယ်မှာပေါ့ပြီးတော့ဝေဒနာဥပဒနာတတိပဋ္ဌံသူကပါခန္ဓာဝေဒနာဝေဒနာခန္ဓာရှုမှတ်တဲ့ခါမှာပါပြောက်ဒုက္ခပါပြောက်ပါပေါ့ဒုက္ခပါပေါ့အဲ့မှာလေးစားဒုက္ခ အာနေစာဒုက္ခအနတ္တပေါင်းလေးလားဒါကြောင့်ဒါတတိပဋ္ဌာန်ဝိပဿနာပဲဒါမှမဟုတ်အခွဲပြီးပြောလိုက်လို့ဥပဿနာမဟုတ်လေခြိလိုက်ပါခြိလိုက်ပါသူပြေးပြီးသားပြီးတော့စိတ်ဓာတ်ဝိပဿနာတတိပဋ္ဌာန်ရှုမှတ်ရင်ဘာပြောက်အနေစာပဲဘာပေါ့အနေစာပေါ့အဲ့မှာဒုက္ခလဲပါသွားပြီပြီးတော့အနေစာလဲပါသွားပြီဘာကျန် နတ္တကနတ္တကဓမ္မဥပဒနာတတိပဋ္ဌာန်သူကအတ္တကိုဖြောင်းဘာပေါ့နတ္တပေါ့အဲ့ဒါကြောင့်ဒီတတိပဋ္ဌာန်၄ပါးကတဘာပါပေါ်ရင်အဲ့ဒီတိုင်းမှတ်ချလိုက်ဘာပေါ်မယ်လို့ဘယ်သူမှမပြောဘူးစိုးစိုးသင်္ခါရခန္ဓာနဲ့ပတ်သက်ငါလုပ်တယ်လို့ထင်တာမဟုတ်ဘဲနဲ့လုပ်တဲ့အရာအားလုံးကသင်္ခါရတိုက်တော့ဘူးဆိုတော့လက်ကိုယ်လက်ကောက်တာဘာမှမပြောပါဘူးကြပါ ပါခန္ဓာရူပခန္ဓာရူပခန္ဓာကာယကိုယ်ရာကာယဖြစ်ပြီလို့မျိုးမတိုင်းတူလက်တော့ကိုယ်ရာဒီမှာကာယရှိတာရှိတယ်ကိုယ်ခြင်းစိတ်ကြောင့်ကိုယ်မှုဖြစ်စိတ်နဲ့စိတ်တွေတွေ့တယ်ကိုယ်အောင်လုပ်ပြီးဒါကစေခါရမလေးရာကိုယ်ခြင်းစိတ်ပေါက်တာကစေဟုတ်လားမလား ဒီလိုကိုယ်လိုက်မှာကောင်းမယ်လို့မှတ်သားထားတာကမင်းသားအဲ့လိုဒေယျပြောပါလားဟုတ်လားမလားအဲ့ဒါကြောင့်ကိုယ်ရလေသူကညောင်းတယ်လေကြားရိုက်တယ်အဲ့ကြားရိုက်တဲ့ကညောင်းနေတာကိုဘာလို့ရညောင်းပြအဲ့ဒါမှတ်သားမလားအဲ့ဒါဘာလို့ပြထိုင်တာပါဟုတ်ထိုင်ပါလားသင်္ခါရအောက်ထိုင်ပြထိုင်တာသင်္ခါရရဲ့အောက်ထိုင်ပါဘော တရားရောင်းတော့ခက်တာကိုကသင်္ခါရဒီကိုကြီးပြောတာမဟုတ်ကိုကြီးကထားလိုက်တဲ့နေရာလားရက်ဆိုရင်ရက်နေရာလားလေခုနကရက်နေရက်မနေဘူးလားရက်နေရဘူးလေကွာထိုင်ကြဲကပါကြောင့်ရှိပါလားငါလားဒါမဲ့ဘုလို့ပြောတယ်အတ္တရှိမရှိရှိတကယ်ကပါလဲတကယ်ကပါတတိပဋ္ဌာန်လဲမှန်ပါဘူးကွာထိုင်တာကဓမ္မနုပဒနာ ဆွေးကျင်တဲ့စိတ်ပေါ်လာကဆွေးကျင်တာထိုင်မိတာကကောင်းတယ်လို့ဝိညာဉ်ပါပဲတခြားမှာမလည်းဘူးရှိသိသိရှိသတိထားမိပါမနာတတိယ၄ပါးဆိုတာတကယ်ကကွဲနေတာမဟုတ်ပါဘူးအတိပေါ်မှာမဟုတ်တည်တယ်ဟာဘာရှုံးမှဆိုတာမဟုတ်ဘူးဗျတမထတာဟုတ်တာပေါ့တမထတာမှန်တယ်တမထမှသူ့မှာအကန့်ရှိရတယ်အာနာပါနာကအာနာပါနာရှုရှက်တယ်လေ ဟုတ်လားအဲ့သူ့လုံးလေနေတွင်နေပဲနေတွင်ရေပဲစသည်ဖြင့်ဒီမှာရှိရတယ်အာသုဘအာသုဘပဲပါ
바마 못보고 래. 아니 니야 마 깜비 슈만다. 아쿠와 바네 마와 뜨띠네. 뜨띠네. 뜨띠. 호와가 뜨띠네. 타마디. 타마디. 아까 과와. 그래서 아띠가 무슨 의미인 줄 알아. 뭐? 허라마나. 뜨띠네 타마디 소인 바피. 바피. 타마타디. 루키네 피냐. 뜨띠네 피냐 소인 ตะมาดิแล้วตะมาดิก็ปัดน่ะบาลีตะกว่าติญญาเนี่ยตะมาดิเนี่ยติญญาตะกว่าพอมาตะมาดิเนี่ยติญญาแล้วก็ติญญาเนี่ยแล้วไปอกุจิได้ดิติญญาดีมากสุตะมาก็ชาติไทม์มาไม่ใช่เลยล่ะชื่ออ่ะพอไทม์มาไปแล้วสุโอ้กูสายีတော့มั้ยเยเจนเซ็ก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 เซ็
ပညာနဲ့ပတ်သက်တော့ဘယ်လိုတော့ပညာနဲ့ဆိုရင်တော့ဟိုမှာယင်းကြီးရဲ့ဆိုရတဲ့ရုပ်ကိုသွားမပြောနဲ့ရုပ်ကိုလောက်ခိုင်းမှာရုပ်ကလောက်တာလေရုပ်ကလောက်ခိုင်းရလားဆိုတော့သင်နေတဲ့ရုပ်ဆိုရင်မရအသင်္ခါရမရှိဘူးဒါကြောင့်မရုပ်ကြီးလောက်နေတာဟာနဲ့သင်္ခါရလိုက်လောက်ပေးတာလားမလောက်ပေးတာဘူးအဲ့ဒါကြောင့်မပေါ်တော့ဘူးအဲ့ဒီရေးတာကြာလာတော့ဘာဖြစ်လဲမရပါဘူးအဲ့ဒါ สาธิยมาละบะเป็นบาชิดิดีครับทีนี้เตียมเนี่ยเป็นเป็นชื่อกันแล้วเนี่ยหมดอติปัฏฐานโกตาบัว9เยอะสรแล้วขันธ์5ใช่มั้ยใช่ครับบะโลนี่เนี่ยมาอกุโตวินเสียจังไม่ใช่หรอกเพราะว่าตะท้องมาตอนมาอติปัฏฐาน4ป่ะอติปัฏฐาน4ป่ะสรแล้วเนี่ยปัญญาอาเนี่ยตติอามาก้องกว่าတော့บะโลมาไม่พอกูเข้าหรอมั้ยล่ะสรว่าซุเพิ่นโตตั้วดิเจ๋ยเลยยีเนี่ยจ้ะเนาะ အဲ့မှာဦးဇင်းတို့ထုတ်ကြည့်မယ်တကယ်လည်းမေးပါဦးဇင်းတို့ရုပ်ပိုင်းမှာရှိရမှာလားဟုတ်မလားရည်ကျင်တဲ့စိတ်ကပါလဲသုံးရတာဒီတဲ့ရုပ်ကဒါရုပ်ပဲလေဟုတ်တော့မလားဒါဆိုရင်ရည်ကျင်စိတ်မရှိဘဲနဲ့ဒီရုပ်ကဖြစ်လာအဲ့ဒီကဆိုရပါလဲစိတ်ကစိတ်တာဒီပါလဲဒီလိုဖြစ်သွားတာအာမင်ပါဘုရား ကာယရည်ပဲကာယကနောက်ဒီလိုဖြစ်သွားတာကဖြစ်အောင်လို့လုပ်ပြရတယ်သင်္ခါရရှိမှဒီလိုဖြစ်တာဒီလိုဖြစ်သွားတာကတမန်ဒီလိုဖြစ်သွားတာကအိုးဒီမှန်လေးပါနဲ့လည်းအဲ့ဒီတော့ပြောပြပေါ်ပါစဉ်းစားကြည့်ဦးဇင်းတို့အလုပ်တစ်ခုလုပ်တိုင်းတတိယလေးပါရှိတယ်ဗျဘာပဲလုပ်လိုက်လုပ်လိုက်ဟိတုတ်ကခက်လိုက်ဒီတိုင်းပဲ ဟုတ်တော့မလားကျက်သားလေးတစ်ထောင်ခတ်တယ်ပဲထားဟုတ်တော့မလားကျက်သားတစ်ထောင်ခတ်တယ်ဆိုခတ်ချင်းစိတ်မရှိဘူးနဲ့ဟုတ်ကဲ့စိတ်ကစိတ်ကစိတ်ကတော့ခါတာဓမ္မဓမ္မသင်္ခါရဘောဓမ္မနုပဒနာဓမ္မအဲ့ဓမ္မနဲ့တွဲနေတာကခါရယာအဲ့ဆိုရင်အဲ့မှာကျက်သားတုံကြည့်ရင်ဘောပါရင်ပါလေးရာဘောနော်ဘယ်လိုလဲလောကဝင်ဘယ်လိုလဲ ကတော့တုံးကျင်နေတယ်ဇွန်အဲ့ဒါပြောတာဗာလဲခံစားမှုပြောတာအဲ့ဒါဟုတ်တယ်ဒါဆိုရင်ဇွန်တစ်ချက်ဝေ့ရတာမှမဖြစ်နေတယ်တတိပံလေးပါဒါလေးပါဆုံးသိနေစရာမလိုပါဘူးပေါ်တာပဲရှုပါလို့ပြောတာအဟိုဖြစ်တာနဲ့ဒါစိတ်တအဲ့တော့ပြောတာဟုတ်အဲ့မှာလေးကတတိကလောက်သွားပြီဒါကြောင့်ပေါ်တာပဲရှုပါလေကိုယ်ကလုံးလုံးလိုက်တဲ့ချိန်မှာရုပ်ပဲပေါ်ရင် ဘိုးလိုပါလေဘိုးလိုပါလေဘိုးလိုပါလေတတိမန်ဒီကတော့တော်တော်နီးပုံရကိုစစ်တော့အောက်ထုတ်ခဲ့ဖို့နဲ့ပြည့်အရင်ဘွားတွေကဘာလို့ဆိုတော့ကိုကလက်ဖက်တွေကလေးလုံးနဲ့ရှိရတယ်ခင်ဗျာဒီလိုနေရာမှာဆယ်လုံးနဲ့ဟောလို့ရတယ်လေးလုံးနဲ့ရှိရမှာလားအဲဦးစစ်တော့တတိမကတ်တာပြောတာပါတတိမကတ်လို့အသိမရှိတော့နေပါနဲ့ဝေးတယ်တတိကတ်အသိရှင်ဘာဖြစ်ဘောဒီဖြစ် ဘောဒီပက်ရ39ပါးကဘယ်ဝဲဥမာလဲ။ဥမာပဲနှလုံးနဲ့ဥမာပဲတူတူပဲဘာမှခွဲပြဲချမ်းသာမှုမရှိဘူး။ဒါထူးခြားချက်ပဲ။အဲဘောဒီပက်ရ39ပါးမသိလို့မရဘူးဗျ။ဥစ္စာမဝဲတဲ့တဲ့မဟုတ်ဘူးဗျ။အတိအတွက်သွာလာဆက်ဆံပြောဆိုစားတောင်းနေတဲ့နေရာအားလုံးမှာတတိတိတစ်ချက်ဝင်တာနဲ့ဒါကာယစိတ်ဓာတ်ဝေဒနာစသည်ဖြင့်ကိုယ့်ကိုယ်ကိုဖွဲ့ချလိုက်။
ကိုယ်စီကဘွဲ့တော့၄ခုစလုံးအဲဒါရောစေချာအဲ့ဆိုကြတာတော့မပြောပါဘူးအဲ့လိုမပြောပါဘူးဟုတ်တယ်မလားအဲ့ဆိုတတိပဋ္ဌာန်၄ပါးဆိုတာဘာကိုရှုရလဲဆိုရင်ခန္ဓာနာပါးတော့တမပြအရင်ပါနဲ့ခန္ဓာ၅ပါးလို့ပြောရင်မြင်သိဘူးလေဒါကြောင့်မို့ကာယလှုပ်ရှားနေတဲ့ကိုယ်ဖြစ်စေတဲ့ကိုယ်နဲ့ပတ်သက်ပြီးရှုရင်ကာယနိဗ္ဗာန်တရားတဲ့မင်းတို့ခံစားရတာနဲ့ပတ်သက်ပြီးရှုရင်ဝေဒ
ไอ้เจ้าตาตะไกมาตะติทาเนี่ยไก่แต่พอเจ้าตาชื่อเลยเจ้าตาชื่อเลยเจ้าตาอะสุภาตะติล่ะโลภะเป็นพ่อเป็นนี่พ่อรู้มั้ยล่ะโลภะเป็นพี่โลภะใส่ผิดแต่โลทินใส่ใส่อะดิทีรอบ่มาล่ะโลภะผิดแต่โลภะผิดอ๋อนี่ดาอ๋อนี่ดาโลภะผิดแต่ผิดแต่อ่ะใส่ใส่
ကျေးဇူးတော်လိုက်တာကောင်းလိုက်တာပြေပြေပါစတိကုန်ဆမ်းမိမလားအခုရပါကြက်ရတယ်ဩတရားမှတ်ပြတာဩတို့ကပဲဟုတ်တယ်မလားအဲ့ရမှတ်ပြတာကျက်သားတကိုင်းမှနာမှာတတိပဒံ၄ပါးရှိနေခြင်းဖောက်ရှားသွားလာတဲ့အချိန်အားလုံးမှာတတိပဒံ၄ပါးရှိပါတယ်ဒါဆိုတတိပဒံ၄ပါးကျားတော့ဝင်ခြင်းနဲ့နော်မှားစရာတော့မရှိတော့ဘူးရှုမှတ်တဲ့နေမှာတတိမရှိတာပဲရှိမှာမှားစရာတော့မရှိတော့တုံးမတဲ့တိုင်းလဲလဲ ဒီပြန်လေးပါလို့ခေါ်လိုက်ပါဘာလို့မလဲဒီပြန်လေးပါညာပြီနော်ကာယဝေဒနာစိတ်ဓာတ်ဓမ္မဒါပေမဲ့ကာမဘုံသာပုထုဇဉ်လူသားတွေမှာဘာပုံများလဲဘာပေါ်ဆုံးလဲဝေဒနာပုံများလားကာယပုံများလားကာယပုံများလားဘာဗျကာယကြောင့်ခုတ်တိုက်လို့အင်းနေပြတာလေခုတ်မတိုက်မဖြစ်ဘူးလေ ဓမ္မဥစဉ်ကိုပေါ်လာဓမ္မမလွယ်ဘူးစိတ်ကပေါ်ဘူးလေဥစဉ်လိုတဲ့အစဉ်ပြေဆုံးကကာယဒါလည်းမဆရာတော်တွေကဖြီးတယ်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 နှမ်းတယ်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 ကြိုးပြရမှာလားအဲ့လိုမှတ်ဆိုဘာပြောတာကာယဥစဉ်တော့ခန္ဓာကိုယ်အကျဉ်းစားအကျဉ်းစားဆိုတော့ဉာဏ်ကအကျဉ်းနဲ့မှန်တယ်ချောနဲ့မှန်လို့မရဘူးစိတ်ကဟာဒါအဟုတုစိတ်အ
ตุบาทุกขะเนสะอัตตสุเดเทมามุโกเปควาจินกิสสะเนเลญูชิเดตะคุณะตะคุณไม่ดูเนาะตุบาโกควาไปดาละกายะเนสะโกควาดาละเนสะปิ๊ดเนาะนิส
dukkha ko pa la ga vedana atta ko pa la ga dhamma asa ba phit la le so ro atubha dukkha anissa anatta shuman bon kwa lo kaisa kwa le pi lo ayon le ma du bu atta ja tati patan 4 ba phit da a tati patan 4 ba ma le be chi la ma so tati ta lon de ba ma shi bu ba ma shi bu tu ma tati ta lon de na tati ga katta ma du bu ko ma katta ye sai ma katta ye khan sao ma katta ye tin khara ma katta ye tu ma ma du ba le katta kwa yin chi ni ya kwa ma ba tati ta lon de so be me ma phit le 4 myo da me sai ko ji me so yin ma ko do 7 ba ma kriya 7 ba apna so 26 ba pound of ai 40 ne mana ma ma ko do 7 ma kriya 7 apna 26 pound of 45 ai 40 ba ne patat bi phit de tati ma tati patan to chu tati so tu lui pwa ma me tati tai kaung na lo kwa so a da tati la so မဟုတ်ဘူး။ဘာကြောက်လဲဆိုတော့ဒီထက်ကလောသွားတဲ့အတွက်တရားမရနိုင်ဘူး။ဒါဆိုတတိပဋ္ဌာန်၄ပါးရပြီနော်။ဥစ္စေလို body back here ကိုဖြည်းဖြည်းပဲသွားမယ်။ရမယ်နော်။ဖြည်းဖြည်းပဲမြင်မြန်သွားရတယ်။တတိပဋ္ဌာန်၄ပါးတော်တော်တော်သွားရတယ်။ဒါပေမဲ့ဥစ္စေလို၄စဉ်ရှင်တဲ့ကာလမှာတရားရှုမှတ်ရလွယ်ကူအောင်။ဒိဋ္ဌာဆိုတော့ဥစ္စေလို၄နဲ့တွားဖို့ဆိုတာမလွယ်ပါဘူး။ဒါပေမဲ့အသက်ကတော့နေတိုင်းရှင်နေတဲ့အတွက်အသီးရှိပြီးအသက်ရှင်မယ်ဆိုရင်တတိပဋ္ဌာန်ကအချိန်ယူရဖြစ်နေတာမို့လို့ကာယပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်ဓမ္မပဲဖြစ်ဖြစ်ဖြစ်တဲ့ဟာကိုအတိကလိုက်တဲ့အချိန်မှာကိုယ်အတွက်အကျိုးအမြတ်ရအောင်ဆိုလို့ဥစဉ်တို့သင်ပေးပါတာပဲနော်တတိယဌာန်လေးပါပြီးရင်သမ္မတ်ပဒံသမ္မတ်ပဒံဆိုတာဝိရိယရဲ့နာမည်ကြိုးစားအားထုတ်မှုဝိရိယနာမည်သမ္မတ်ပဒံဆိုတဲ့နာမည်ကိုကသူ့ကိုယ်ပိုင်နာမည်ကဝိရိယအဲ့တော့ဘုံကမတူဘူး။ဘာကြောင့်လဲဆိုဝိရိယကမကောင်းတဲ့နေရာမှာဝိရိယရှိတာမျိုးရှိတယ်လေ။ဝိရိယဘာဆိုလို့လဲ။ဝိရိယကဘာကြောင့်လဲ။တပတ်တယ်လားဆိုတော့တကယ်စကားပြောတာ။ဟုတ်ကဲ့။ဒီကိစ္စကလည်းဖြစ်နေတယ်။အာသဒုံရ။ရေဆာတာအမေမောတကယ်။ဒီကိစ္စ။သူကကြေတော့ဟောက်တာဘောသူကဘာဆိုလို့ဆိုတော့ကြော်လာပြီဟုတ်။ဘာဆိုတော့ဘကိန်းပိုင်းဝီတီပိုင်းဝီတီမိုပိုင်းရုပ်ပိုင်းငါ၄ပိုင်းတော့ကြော်လာပြီဆိုတော့မေ့ပြီပေါ့ဒါဆိုဝီရိယကပါစေတဲ့ဘကိန်းဆိုတော့ကုသိုလ်ရောအကုသိုလ်ဒါဆိုဝီရိယလို့ပြောရုံနဲ့ဘောဒီဖြစ်နိုင်မဖြစ်နိုင်ဘောဒီဖြစ်ဖို့တွေကလုံးပြောင်းလူရတချို့ရွေးတတ်တယ်တချို့လူတွေပေါ့ဝီရိယဟာဝီရိယဘောဒီဆိုရင်အကုသိုလ်လုပ်တဲ့လူဘယ်လိုလုပ်မလဲဒါကြောင့်နာမည်ကြောင်းပေးရပါလေ။သမ္မတ်ဝိရိယနာမည်ပဲ။သူမူရင်းကဝိရိယ။ဒါပေမဲ့မကောင်းတဲ့ဝိရိယမျိုးမဟုတ်ဘူး။အဲ့ဒီဝိရိယကဘာလို့ဆိုအကျော်အချင်းအယုအသားအသွေးခန့်ရင်ခံသွားပါစေ။ကိုယ်ရင်ကုန်သွားပါစေ။တရားကိုတော့ရအောင်အားထုတ်မယ်ဆိုတဲ့စိတ်မျိုး။မိရမှာအားနာပါရဲ့။ဒီလိုဝိရိယမျိုးကျောင်းမဲ့ပါဟုတ်တယ်မလားဒီလိုဝိရိယမျိုးကိုသမ္မတ်ပဒံလို့ခေါ်တာဒါမှရှိလားဆိုရင်42ပါ42ပါပါလေမှတ်ထားဆိုရတာပဲမှတ်ထားခိုင်းတဲ့ဆိုကြတဲ့ကနောက်ထပ်လာเสียရှိလို့အဲ့ဒီ42ပါမှရှိတဲ့ဝိရိယဟုတ်တယ်မလားအဲ့ဒီဝိရိယဥစ္စာ42ပါးစလုံးသားဆိုတော့ဥစ္စာကိုကြည့်ရအောင်မယ်ဟုတ်မဟုတ်ပါနဲ့ဒီနည်းလောကရာရှင်းမမှာရှိတဲ့ဝိရိယစေတသိက်ဟာသံမတ်ပဒံတဲ့အဲ့ဒါကိုဆရာတော်ကြီးတပါးညှိပြထားတာရှိတယ်42ပါးစလုံးလားဆိုတာကိုသိဖို့တော့မဟုတ်လောကရာရှင်းပါလားပါလားဆိုတော့ဒီနေ့ပေါ်ကြည့်ကြည့်မယ်လေသံမတ်ပဒံက4ပါးရှိတယ်ဆရာတော်ကြီးလည်းဟောပေါင်းလည်းမနေတော့ပါဘူးဒီသမဂ္ဂန်လေးပါဟောလို့ရှိရမလားနှစ်သက်ကူတို့ဘာတို့ညာတို့ဆိုရင်ဒီတရားကိုဟောလို့ရှိတယ်သမဂ္ဂန်လေးပါကဘာလဲဆိုတော့ဩပန္နနံပါပကနံပဟာနာယဝါယမောဖြစ်ပြီးတဲ့အကုသို့မဖြစ်သေးတဲ့အကုသို့ကိုပဟာနာယနော်ပယ်ပြစ်ဖို့ဝါယမောကြိုးစားခြင်း
ဒါမဲ့များတော့ဗျာဩပန္နာနာလို့ပြောတဲ့သူပဲဖြစ်ပြီးသားလို့ထင်ကောင်းထင်တယ်ဦးဇင်းတို့အာဟုသူကိုပုံစံတူလောက်တတ်တယ်မနေ့ကဦးဇင်းတို့ထမင်းစားတဲ့အချိန်မှာဖြစ်တဲ့လောဘတွေဒီနေ့ဖြစ်မဖြစ်ဖြစ်ပါတယ်ပုံစံတူတူပဲဒီတိုင်းပဲပါဏာတိပါဒကံကိုကျူးလွန်တဲ့ပုဂ္ဂိုလ်တွေအာဟုသူကိုပုံစံတူလောက်တတ်တယ်ဒါကြောင့်မို့ မနေ့ကလုပ်ပြီးသားလည်းပဲဩပန္နာပဲတဲ့ဒီပုံစံတူထပ်လုံးမဲ့ဆိုရင်လည်းပဲဩပန္နာပဲဒါဆိုရင်အတိတ်နဲ့အနာဂတ်နှစ်ခုစလုံးကဩပန္နာဒါကြောင့်မို့အဲ့ဒီအာဟုသူများမဖြစ်အောင်ပါဟာနာယပယ်ရမှာမဖြစ်စေရဘူးငါတားခဲ့တဲ့ဟုတ်တယ်ယေရှုတဲ့ကောင်သက်ဖူးတယ်နောက်ထပ်ဒီလိုပြည့်စစ်တတ်တာမျိုး မရှိစေရဘူးဆိုတော့ပုစိတ်ကိုကိုထိမ့်ပြီးဝိရိယပဲတမ်းနိုင်စွမ်းရှိတာဟာပါလေသမ္မတ်ပဋ္ဌာန်းဒါမှမဟုတ်အဲ့ဒါဩပန္နာနံပါပကံနံပဟာနာယဝါယောဖြစ်ပြီးသားအာဟုတို့တရားကိုဒီမှာရေးထားပြီးမယ်မဖြစ်သေးတဲ့အာဟုတို့ပုံစံတူပြောတာတော့ပုံစံမတူရင်နောက်ထပ်လာမှာပုံစံတူ ထပ်ဖြစ်မဲ့အာဟုတို့လည်းပဲဩပန္နာပဲတဲ့။ဘာကြောင့်လဲဒီပုံစံမှာလာမှာပဲ။အဲဒီအာဟုတို့မျိုးမဖြစ်အောင်ပယ်နိုင်စွမ်းရှိတဲ့ဝိရိယ။ကြားမလဲနော်။ဖြစ်ပြီးသားအာဟုတို့နောက်ထပ်ဖြစ်မဲ့ပုံစံတို့အာဟုတို့မဖြစ်အောင်ကြိုးစားခြင်းတစ်ချက်ရပါပြီ။ ပုံစံမတူဘူးเนาะစကလုံးမတူဘူးเนาะနောက်ထပ်လာမှာပြီးတော့နောက်ပန္နာနံပါပကံနံနောက်ပါဒါယဝါယဘောမဖြစ်သေးတဲ့အာဟုတို့တွေမဖြစ်လာအောင်ဒါဆိုမဖြစ်သေးတဲ့အာဟုတို့ဆိုဘယ်လိုတောင်းဘာနဲ့တောင်းကုသိုလ်နဲ့အစာထိုးတာကုသိုလ်နဲ့အစာထိုးတာဖြစ်သေးတာမဟုတ်ဘူးခုနကလည်းမတူဘူးเนาะခုနကပုံစံတူဖြစ်လာနိုင်တာမဖြစ်အောင်တမ်းနေတယ်အခုကအာဟုတို့ မဖြစ်ဘူးသေးရင်မဖြစ်အောင်ကုသိုလ်ပြင်ပြလုပ်ပေးတယ်။ဒါနာပြင်ပြမယ်၊သီလပြင်ပြမယ်၊ဘာဝနာပြင်ပြမယ်။ဘာဖြစ်မယ်ဆိုတော့အစ်တို့မသိဘူး။သူကဘာလုပ်တာလဲ။ကုသိုလ်ကိုလုပ်တယ်။အာကုသိုလ်မဖြစ်အောင်ကုသိုလ်လုပ်နေချင်း။ကြားမလို့နော်။အဲ့ဒါကပါလဲ။အနုပန္နာပါပကောအနုပါဒါယ။မဖြစ်သေးတဲ့အာကုသိုလ်ကိုမဖြစ်အောင် ကြိုးစားခြင်းခုနကပါလို့တာလဲတာခြင်းအခုကပါလို့တာလဲကြိုးစားခုနကကတော့ဖြည့်ပြီးသားအာဟုတို့နောက်ထပ်မဖြစ်အောင်တာမြင်နိုင်ရမယ်နောက်တစ်ခုကမဖြစ်သေးတဲ့အာဟုတို့မဖြစ်အောင်ကြိုးစားရမှာမဖြစ်အောင်ကြိုးစားမယ်ဆိုတော့လောဘမှာလေပါတစ်ခုလောဘမှာလဲကုသိုလ်ကိုလုပ်ရမှာပြီးတော့အနုပန္နာကုသလ မဖြစ်သေးတဲ့ကုသိုလ်ကိုဩပါဒါယဝါယမဖြစ်ဖို့ကြည့်ရလို့ပြောတာဒါဆိုရင်ဖြစ်ဖို့ရရှိတယ်မရှိဘူးလားရှိဖြစ်ဖို့ရမှာပါပါနံပါတ်နေ့တည်းမှာတိတိမှမဟုတ်နံပါတ်နှစ်ကအာဟုတို့မဖြစ်အောင်လုပ်နေတာကုသိုလ်ကိုလုပ်နေတာအဲ့ဒါကုသိုလ်အသေးလားဆိုတော့ပုံစံတူကြီးလေဒါနဒါနသီလသီလဘာဝနာဘာဝနာအဲ့ဒီမှာဦးဇင်းတို့ဒါနတာမှာ ပုံစံမပြူဘူးဆုံးကဲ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 တဲ့မဟုတ်ပါနဲ့ထူချားတဲ့ပုံစံပြောင်းပြီးလုပ်တဲ့ဒါနာဆိုရင်မဖြစ်တာလေနံပါတ်3ကိုတော့ဖြစ်သွားတယ်တတိထားမိလားပြန်ပြောပေးမယ်နံပါတ်1ကအာဟုတို့ဖြစ်မှာဖြစ်ပြီးဒါကိုတာမြစ်တာနော်ကုသိုလ်လုပ်တာပြောလာမဟုတ်ဘူးမဖြစ်အောင်ဒါဘာမှသူ လုပ်တယ်ဘူးနံပါတ်2ကျတော့မလုပ်ပြီလေအာဟုတို့ဖြစ်မှာဆိုလို့ကုသိုလ်လုပ်နေတာအဲ့ကုသိုလ်လုပ်နေပါလားနောက်ချက်ကပါလဲမလုပ်သေးတဲ့ကုသိုလ်ကိုဆိုတော့လုပ်ပြီးသားသူပြောတာမလုပ်သေးတဲ့ကုသိုလ်ဆိုမှလုပ်ပြီးသားရှိမရှိရှိပါဘူးလုပ်ပြီးသားရှိမရှိရှိပါဘူးရှိတယ်ဩမလုပ်ဘူးသေးတာဆိုရင်လုပ်ပြီးသားရှိလို့ပေါ့ ဘီမာရှိကောဘမစားနားမလဲကြအောက်ပါရဲ့ဘလို့ဦးသေးရောလောက်တယ်ဆိုမှလောက်ဦးသေးသားရှိနေလောက်ဦးပြတာပါလဲမှန်တယ်ပါ
Number 1 ma a kudo ma phi a kudo long nei ba de so ba ma. Long nei ma la. A ra ga pong man long nei ja. Long nei de so ga ga long nei lo bo. Da so yin ma lo ti da chi ti de. Ma lo ti da ga ba le. Number 3 ma lo ku ti de kudo go lo phi ang chu sa chi a. A so yin thon mye dan kat ni de pou ko ga Number 2 아구도 고 땀에 구도 고 피세야 다음에 봉산 두 구도 네 티다 블로 잡아 네 몰래 넣어봐네 띠미바네 야 니네만 띠니만 써도 그거 구도네 겨네야 너 아구도 세세 소인 아뽀 땀봐 아구도 못 피어 땀이다 너차가 아구도 못 피어 구도 피어 조사다 바비도 구도로 가네 아구도못피어도놓다아라나바네나가봄만놓니자구도에리구도가봄만놓니자두냐태투지야미시우래두냐다나구다나두냐송가구송가바만못추고비로아띠래못추고나우태뜨쿠자로멀어쿠띠래구도고놓다멀어쿠띠래소로 아잉가 송가데 နောက်ထပ်တစ်ခုခုပြောင်းလုပ်တဲ့ဆိုရင်နံပါတ်3မလို့ဖူးသေးတာဗျာလောက်ဖူးပြီးသွားဆိုရင်မကြောက်ပါနဲ့မနေပါဘူးဟောရမလားအဲ့ဆိုရင်မတူဘူးနောက်ထပ်တစ်ခုကလောက်ဖူးပြီးသားကုသိုလ်နဲ့ပတ်သက်ပြီးပွားများပေးရတယ်ရမလားလောက်ဖူးပြီးသားကုသိုလ်နဲ့ပတ်သက်ပြီးပွားများပေးရတယ်သူအစ်စ်မဟုတ်ဘူး အဟောအဲ့ဆိုအဟောဆိုတော့ဘယ်နဲ့ပြန်မလဲနင်းရတော့နင်းရတော့တော့အတိတ်လောက်တာကုသိုလ်ကမလောက်ကုသိုလ်တဲ့ကုသိုလ်မရှိရလေအောင်လောက်တာဥစဉ်တော့ကုသိုလ်ကိုလောက်တဲ့ထက်မှာပုံစံတူလောက်တာများတယ်ပုံစံမတူအောင်လုပ်နေစွမ်းရင်းနေတယ်တမထအကောင်းကြတယ်ဝိပဿနာဖဲကြတော့အကောင်းတယ်ဝိပဿနာလောက်ကရင်ခင်းနေ တကယ်ကလွယ်လွယ်လေးပဲတတိနဲ့အတိရှိနေလွယ်ခဲ့တာအဲ့ဒီတတိနဲ့အတိကဘမရှားလို့ဖြစ်နေပြီမေးလိုက်တယ်ဘယ်ဆိုင်မှာကြောင်းလဲလို့အဲ့လိုဖြစ်နေတယ်ဟောတော့မလားကြောင်းလို့ရတယ်ပစ္စည်းတွေမဟုတ်တော့ဝယ်ထားလို့မရဝယ်ထားလို့မရတော့တရားကမမြဲမမြဲတော့သွားတာပေါ့ဟောတော့မလားဒါဆိုရင်ဘယ်နဲ့ချက်လဲဆိုတော့၄ချက် ဖြစ်ပြီးတဲ့အာဟုသို့ပုံစံတို့ဖြစ်လာမယ်အာဟုသို့မဖြစ်အောင်ကာမရမယ်တဲ့ကိုယ်ကိုတားမြင်ရမယ်ဒါဝိရဒိလည်းချောင်းပြတာပြီးတော့မဖြစ်သေးတဲ့အာဟုသို့ကိုမဖြစ်အောင်မဖြစ်အောင်ဆိုကြတဲ့ကကုသိုလ်ဟုတ်တယ်မလားဒါကြောင့်မို့လို့အနုပန္နနာပါပကနာအနုပါဒါယဝါယောမဖြစ်သေးတဲ့အာဟုသို့မဖြစ်အောင်ဆိုတော့ဒီကအဲ့ဒီလိုမရဘူး ခေါ်ရမလားဘာလို့ရမလဲကုသိုလ်ကိုလုပ်ရမယ်တဲ့နောက်တစ်ခုကအနုပန္နနံကုသရနံဥပါဒါယဝါယမောတဲ့မလုပ်မှုသေးတဲ့ကုသိုလ်ကိုလုပ်ဖြစ်အောင်ကြိုးစားမယ်တဲ့နံပါတ်၄ကလုပ်မှုပိသာကုသိုလ်ကိုပွားအောင်စိတ်ထဲမှာထည့်ထားမယ်အဲ့ဒါကတော့မဟုတ်တော့ဘူးဘာလဲစိတ်နဲ့ပွားအဲ့ဒါဘာဝနာစင်အောင်ပွား အဲ့ဒီတရား၄ပါးကရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကအိဗံပဲတဲ့ပြောမှာဘာဖြစ်ဒါမှမဟုတ်လာမယ်လေမပူနဲ့ဦးစင်းတို့ကြည့်လိုက်နံပါတ်၁နုပ္ပန္နံပါပကနံပါနာယဝံနဖြစ်သေးတဲ့အာဟုဆိုနဲ့ပုံစံနဲ့ဖြစ်လာမယ်အာဟုတို့ကိုတတ်မြင်ဖို့ဆိုတာတတိမရှိပဲနဲ့နင်းနေတာဟုတ်ပြောပြတာပုံစံတို့ဘက်မှာလားအတွေ့ကကြောင်းလားမကြောင်းဘူးဘာလို့အာယုံရင်းနှီးပြီးသားပုဂ္ဂိုလ်တွေရပ
ပဲထပ်တွေ့တယ်။နောက်တဲ့အဲ့ဒါထူးတွေ့ရင်အဲ့ဒါပဲတွေ့တယ်။ပုံစံတူအကုသို့ဖြစ်တယ်။အဲ့ဒါမဖြစ်အောင်ဦးဇင်းတို့ကသားမြတ်မယ်ဆိုတော့တတိရှိရမှာပေါ့။အဲ့မှာလည်းအကုသို့ကရန်မြတ်ရန်နေပြီနော်။အကုသို့ရန်နေပြီ။ဒါကုသို့ဆက်ဆက်မဆက်သေးဘူး။အကုသို့ရက်တာလည်းရှိတာကုသို့မဆက်သေးဘူး။အဲ့ဆိုတော့အနုပန္နနာပါပကတံနုပါဒါယဝါယမမဖြစ်သေးတဲ့အာဟုသို့ဆိုတော့ခုနကဖြစ်ပြီးသားကိုကိုကတွေးတာလေနောက်ချက်အာဟုသို့မဖြစ်အောင်ဆိုတော့ဘာကြီးဆက်ရမှာလဲဟုတ်တူဆက်ရအဲ့ဆိုတော့ဘာလုပ်အောင်ဒါမှဒီလိုလို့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 ရတော့ဘူး
ဒါနဲ့ကပါလေစဝတ်တခုနဲ့တခုပြောင်းလာတော့မှမြဲလားမြဲပါဘူးလွယ်ဘူးအဲ့မှာကလိုလေးကတ်အောင်ခြေတော့ထိုးပေးလိုက်ပါဘာဖြစ်လဲခြေလဲခြေလဲကအေးစားမရှိဘူးအပကံနဲ့လည်းကွဲခံရမှာနောက်မှလည်းကွဲခံရမှာစိတ်ကြောင်းတော့ပြောတာပါဒါနာကအာဟုတုမဖြစ်အောင်တားနိုင်စွမ်းမရှိဘူးဗျမရှိဘူးမင်းစမ်းကြည့်လေအဲ့မှာနေမင်းကစမ်းလိုက်ပါမေ့သွားတာဒါနာကတကယ်ကိုအကုသိုလ်မဖြစ်အောင်တားနိုင်စွမ်းရှိတယ်တတိအားအရန်ကောင်းမှဒါနဲ့တို့ကသံမက်ပြန်ဆိုတာရိုးကြီးကြီးရေခန့်ခန့်အဲ့အကုသိုလ်ကတော့အဖြစ်မခံဘူးဒါအခုကအဲ့အကုသိုလ်တော့ဖြစ်မနေဖြစ်အောင်လို့လုံးမယ်အဲ့လိုဖြစ်နေတာလေဒါဆိုရင်ပါလေသံမက်ပြန်မဟုတ်အဲ့ဝိရိယကမိစ္ဆာဝါရမဖြစ်သွားတာကြောင်းပြန်အခုကပါလဲဆိုတော့မဖြစ်သေးတဲ့အာဟုတုမဖြစ်ရလေအောင်ဖြစ်ပြီးသားလည်းရက်မဖြစ်သေးတာလည်းဖြစ်ခွင့်မရှိအောင်ပါလဲကုသိုလ်ကိုပွားနေတာအဲ့ကုသိုလ်ပွားမှုပဲဆိုရင်တတိနဲ့တရားအားထုတ်နေမှာပြီးတော့လောဘနာနဲ့ကုသိုလ်နဲ့ဥပါဒါဝါရံပေါ့မဖြစ်ဘူးသေးတဲ့ကုသိုလ်တွေးဆိုတော့အဲ့ဒါမှမရှိတာမဲ့ဟောရမလားမဲ့အဲ့ဆိုတော့ကြည့်လိုက်ခုနကသူပြောတော့က42ပါးမှရှိတဲ့ဝီဝီရလို့ပြောတယ်42ပါးပါရင်လေမာကုသိုလ်ဘာဖြစ်ရလဲအမှန်တော့ဒါကြောင့်အဲ့ဒါကိုဘုံမကြောက်ဘာဆိုတော့မာကရိယာ7ပါးပါလာတဲ့ဆိုကြတဲ့ကအကုသိုလ်ကိနေပြတာမှလားသူကပါလဲမဖြစ်သေးတဲ့အကုသိုလ်နောက်ထပ်ဖြစ်လာမဲ့အကုသိုလ်ကုသိုလ်ကိုဘာလဲတော့ကွာကွာကုသိုလ်အကုသိုလ်ကိရိယာကကိရိယာကိရိယာဒါဆိုကိရိယာထတာလားအစင်မပြေပါဘူးတဲ့မာကန္တာယောဆရာတော်ကြီးကထောက်ပြသွားတယ်ဒါကြောင့်မို့ကုသိုလ်27မှာရှိတဲ့ဝိရကိုပဲယူပါတဲ့ကုသိုလ်27ပါပါလေမာကုသိုလ်7ပါမေဂုကုသိုလ်5ပါမေကုသိုလ်5ပါအဲ့ဒါကပယ်နိုင်အောင်ကြိုးစားနေစမ်းလို့မာဂိယလုံးဝထဲမြူပါမယ်တဲ့ဒါပေမဲ့ဒါပေမဲ့သင်ယူပုံစံကိုက42ယူထားတော့ကိုယ်စဉ်42ယူပေးရတကယ်ကဒီမှာပြောထားတဲ့အတိုင်းအောင်စဉ်းစစ်ကြည့်လိုက်ရင်ဒါရန်တာရဲ့တော့မဟုတ်ဘူးဟောရမလားဒါဆိုရင်နံပါတ်3ကအနုပ္ပန္နနဲ့ကုသလနဲ့ဥပါဒါဝိုင်းပေါ့ဆိုတော့မဖြစ်ဘူးသေးတဲ့ကုသမြတ်ဖြစ်အောင်ဆိုတော့လောကီပိုင်းဆိုင်ရာမဟုတ်ပဲနဲ့လောကုတ္တရာဘက်ကိုကြည့်မယ်ဆိုရင်ဆင်းတယ်မဖြစ်ဘူးသေးတဲ့ကုသိုလ်တွေရှိနေမှာပါဟုတ်ရမလားမေဘုကုသိုလ်ကိုပါဖြစ်ဘူးလားမဖြစ်ဘူးလားဒီဘောမေရမို့လေဖြစ်ဘူးလေမေလေးပါဖြစ်ဘူးမဖြစ်ဘူးဖြစ်ဘူးတကယ်မေလေးပါရောက်လို့နေရပါလေဘောဒီဒါကြောင့်ဒါဝူရီယကဘောဒီထဲရောက်သွားတာပြောဥပ္ပန္နကုသလနဲ့မရောပါဘူးဟာ။ဟာ။ဥစ္စေတော့ဖြစ်ပြီးသားကုသိုလ်ကိုပွားများတယ်လို့ပြောတာကကာမမဟေဘုပဲရှိရလေ။ဒုက္ခရာပွားလာဆိုတော့အဲ့ဒါပွားများတယ်ဆိုရပါဝင်စားရတယ်။ဥစ္စေတော့ပါဝင်စားဘူးလား။ဒီဘောကပြောတာမဟုတ်ပါဘူး။ဆံပွင့်စားလို့ပုံကိစားမဟုတ်ဘူး။ဒါကြောင့်ဒါကသမ္မပဒံကအယူကြည့်ရေအရေခံခံအဲ့လိုစိတ်နဲ့တရားထုတ်တဲ့အချိန်မှာဖြစ်ပြီးတဲ့အာဟုတုဥစ္စေတော့စိတ်แท้မှဖြစ်တာလည်းရှိကောင်းရှိမယ်အဲ့ဒီအာဟုတုမျိုးပုံစံတူမဖြစ်အောင်ငါကြိုးစားမယ်ဆိုတဲ့စိတ်ရှိရတယ်အဲ့အာဟုတုရပ်သွားတယ်နောက်ထပ်အသစ်အာဟုတုတွေးတွေမရောက်စေရဘူးလေအဲ့အာဟုတုပြန်ပြီးတေသွားတယ်ဘာပဲပြန်ရှင်းတာလားလေကုသိုလ်ရှင်းတယ်ဒါပေမဲ့အဲ့ကုသိုလ်ကဖြစ်ဖို့ဝိဇာဖြစ်လို့မရဘူးဖြစ်ဖို့ဝိဇာဖြစ်လို့မရမဖြစ်ဘူးသေးတဲ့ကုသိုလ်ပဲအဲ့ဆိုတော့စဉ်းစားပါကြည့်မဖြစ်ဘူးသေးတဲ့ကုသိုလ်ပဲပြရမယ်ဆိုတော့တက်သွားတာပေါ့ဘာလဲမဲ့ဒါဥစဉ်တို့အင်ဂျီမှာရှိရမလားအနေညာတာညတ်တာမီတင်တွေဆိုတာမရဘူးသေးတဲ့မဲ့ကိုရအောင်ကျူးစားတဲ့ပညာဒါကုသိုလ်ပဲအင်ဂျီ22ပါလေအဲ့မပါမလားအနေညာတာညတ်တာမိတဲ့တွေဒါမယားပူသေးတာကိုရအောင်ကြိုးစားခြင်းပြီးမှပါလဲရပူပြီးသားကိုပွားပြတယ်အဲ့ဒါကဒီမှာအောက်ပန်လာကြည့်တယ်လားအဲ့ဒါကအင်ညာတာဝင်တွေတို့မို့အင်ငယ်တွေ
ိုဝင်စားမယ်ဒီမှာရှိသွားတယ်ဒါအိမ်ရီထဲမှာပတ်ကြည့်လဲဒီပုံနာမယ်ဒါဘာကြောင့်ခံလို့ဖြစ်တာမသိဘူးအဲဒီလိုလော့ကီနဲ့နံပါတ်1ကြည့်လိုက်ပါလော့ကီတော့လည်းအိမ်ခွဲလိုက်တမက်ဗရန်ကလော့ကီနဲ့လည်းဥစဉ်တို့ကြည့်လို့ရတယ်ဥစဉ်တို့လော့ပူပီဇာအခုလေးဥစဉ်မှာရှိတတ်ပါတယ်ဒါမျိုးဖြစ်စေရဘူးဆိုရင်နံပါတ်1ဟုတ်ရမလားပြီးတော့နောက်ထပ်အကုသို့အသစ်တွေမဖြစ်ပဲနဲ့ကုသို့ဆက်လောက်စေရမယ်ဆိုတော့စိတ်ဆိုရင်နံပါတ်2ပြီးတော့ငါကဒီကုသို့နဲ့ပဲရှင်းတယ်လို့မရဘူးကုသို့အသစ်ပုံစံလိုပြောတာမဟုတ်တော့ပုံစံမတူတဲ့ကုသို့ကိုလောက်မယ်ဆိုရင်စိတ်ရှိအဲ့ဒါကနံပါတ်3လောက်ပြီးသားကုသို့နဲ့ပတ်သက်ပြီးစိတ်ချက်ကဖွင့်မသွားစေအောင်ဆိုရင်ဘယ်လိုအဲ့ဒါမျိုးရှိရဲ့ညာဥစဉ်တို့ဒီဟိုပေါ့တောက်တိမှာတောက်တိမှာနာမည်ကြီးတာကဝိသခာလေဝိသခာအမျိုးသမီးနာမည်ရအမျိုးသားအဲ့ဒီနေရာကတောက်တိကိုအပိုင်ကန်ကတော့သိတန်သူဘိုးဆိုတာမလွယ်တော့ဘူးဘာလို့ဆိုတော့သူအိမ်မှာလှူတဲ့လူကနည်းနည်းတော့မှမဟုတ်ပဲလေဝိသခာဆိုရင်တောက်တိမျိုးကိုရောက်ဖို့တဲ့ဘင်္ဂမှန်လည်းမြတ်သူ့အိမ်မှာဆုံးစားဟူတာမရှိဘူးတဲ့သူ့အိမ်မှာအလူမခံဟူတာမရှိဘူးတဲ့သူ့မလူဟူတာမရှိဘူးအဲ့လောက်ထိကိုရှိရဲ့ဒါပေမဲ့တာဝတိမှာရှိတဲ့တကာနဲ့တကာမှာနှစ်ယောက်ရှိတယ်သူများလောက်တဲ့ကုသမျိုးကသူကမလုပ်ဘူးဘာကြောင့်လဲဆိုတော့လောပိသားတွေဖြစ်နေလို့တဲ့သူအသက်အသက်ကိုပဲလောက်တာဘာလို့လဲဆိုတော့ကြောင်းသွားပြီးတော့ရှင်ပြဘာလို့ရှင်လဲဘာစားရှင်လဲဘာလို့များသွားပြရကိုလူကျင်တာပဲလူတာလေသူအဲ့လိုသွားမေးတာဘာစားရင်လဲဘာလို့ရှင်လဲအကုန်မေးအဲသူတို့ကအင်တာနက်မှာလေမနာပါဒါရိတ်ကမနာပါဆိုတာသဘောကျတာကိုပဲဒါရိတ်ကပေးတတ်လို့ရဦးစင်းကသဘောကျတယ်အဲမိုက်ဒါလို့ရှင်လဲဆိုအဲ့ဒါမရစေရမယ်မရဘူးဆိုတာမရှိစေအဲမလောက်ဘူးတဲ့ကုတူကိုပဲသူတို့ကလောက်တယ်ဒါကြောင့်သူတို့ကအင်တာနက်ရတယ်နောက်ဆုံးဘာကြောက်ဣရိယဆိုတော့ပေါင်သားနှီးရဲ့ပြောရင်သိပြီလေဟုတ်လားမလားသူအာမခံခဲ့တာကိုအသားလေးစားခြင်းတယ်ပေါ့သူအာမခံတယ်မလုပ်ခုတာပဲသူလုပ်တာအဲ့ဒါအော်ခြေထဲမကောင်းဘူးအသားမရောက်မရောက်တော့ဘာလုပ်လဲပေါင်သားနှီးချက်ကျွေးတာအေးစေးရောဒါကြောင့်အဲ့ချိန်ဆက်ပြီးတော့ဖုံးရရအသားစားတဲ့ချိန်မှာမေးမှန်တာဒါဘာသာလဲလူသားစားမှာလူသားစားရင်ဥစ္စာတော့ဒီအဲ့ဒီကျန်စားလို့ပြညာအဲ့ဒါသူကပေါင်ကနေတော့ချက်ထားလိုက်တာပေါ့ဘုံရပဲသိမယ်အသာစားလိုက်တာပေါ့အဲ့တော့တရားဓမ္မရမာတော့ဓမ္မအိတ်ခန်းထဲမှာနေကောင်းလို့ပေါ်ခေါ်လာတာကစဉ်းစားကြည့်ဦးဦးစေတော့အခုဖြစ်မြင်နဲ့ဖျားရှိတဲ့ချိန်မှာလူတွေရဲ့အမိစဉ်းစားကြည့်ဟိုကလမ်းမလျှောက်နိုင်ဘူးလေဘယ်လိုရှိရမလဲလို့လောက်လာမှာတွေ့လာမှာချိလာမှာကိုမင်းပါလေအခုခင်ဗျာဘုန်းကြီးရဲ့လို့ချိလာရင်တော့ဟွန်းဟိုဦးကိုမနဲ့လောင်းကွာလာတော့အသိရှိတဲ့လူရှိမှနေတာအိတ်ကောင်းတယ်ဘာပဲလုပ်လိုက်လို့လဲတန်းပြီးတော့နားလည်ပေးနိုင်စမ်းရှိတယ်အခုဆိုလည်းလုပ်လေဗျဘုန်းကြီးရှိမှာပဲကုသိုလ်ပဲလုပ်မှာပေါ့ဖျားရှိမှာအဲ့ဒါဘုန်းကမထင်ဘူးလေအသားပြည့်နေအောင်အဲ့ဒါလမ်းလျှောက်ကြည့်စမ်းပါတော့တော်တော်အော်သွားတယ်တတ်တာအားဉာဏ်ကောင်းလို့မလုတ်ဖူသေးတဲ့ကုသိုလ်ကိုလုပ်ရမယ်ဆိုတဲ့စိတ်နဲ့လောက်တာမို့လို့အယူကြီးကြီးအရင်ကနေတူကဒီမဆိုင်ဘူးအခုလူတွေကရောတာနဲ့မကျန်ခဲ့တာမဆန်းဘူးတတ်တာလဲရှင်လို့မရဆိုတော့တတိလဲရှင်လို့မြင်ပညာလဲဒါကျန်ခဲ့တာတန်တယ်တော့ဒါနဲ့မဆောင်ဝဲကြတာမဆန်းဘူးဘာကြောင့်ဆိုတော့ကိုကိုကိုယုံကြည်မှုမရှိသလိုမကျဲပဲနဲ့ပြင်းတယ်ဉာဏ်ရောကောင်းလားဆိုတော့အဲ့ဒါဥစ္စာကိုကြံရတာလေဘယ်မှာဆောင်ဖို့မအောင်ဘူးဒါမဆန်းဘူးပြင်းလဲပြင်းတယ်ဖြင်းရလဲဖြင်းတယ်ဒါကြောင့်မို့မစွမ်းတဲ့ပို့ကိုများကျွမ်းအောင်လုပ်ထားပါလေတဲ့ဘာလို့ဆိုတော့ဉာဏ်အရန်ကောင်းပြီးကံကောင်းတဲ့ပို့ကအရန်စွမ်းတယ်သူတို့ကနည်းနည်းလို့ဉာဏ်ပြရတယ်သူတို့နဲ့ကိုကရှင်းရှင်းနဲ့ဆိုရင်ဘာလို့ရလဲမစွမ်းရင်ကျွမ်းအောင်လုပ်တာအဲ့ဆိုဝိရကိုအားကိုးပြီးတော့ထက်ထက်ကြိုးစားထားရင်သူနဲ့တန်းတူနိုင်နိုင်တယ်အခုကစွမ်းနဲ့မစွမ်းကျွမ်းတူပြီးကြာအဲ့လိုဖြစ်နေတာဟုတ်ရမလား
ဒါကြောင့်သူတို့နဲ့ရှင်လို့မရတဲ့အဖြစ်တွေတော့ဦးဇင်းတို့ကမြောက်အများရှိတယ်။ဘာနဲ့ရှင်လိုက်ရှင်လိုက်ရှင်တယ်ဆိုတဲ့စကားလုံးတော့ပြောမှာအာနာစီမရှိဘူး။တတ်တာလည်းရှင်ရှင်လို့မရအခုတမ္ပပဒံပါလေဝိရိယအဲ့ဒီဝိရိယလည်းရှင်လို့မရတတိပဒံကပါလေတတိမမေးပါနဲ့ကွာတတိလုံးလုံးလို့ဆိုဟုတ်တယ်မလားတတိလုံးလုံးလို့ဆိုပြောစရာဘူးမလို့ရှင်နဲ့မနေနိုင်နိုင်ဒီပေါ်တက်လာဦးဇင်းနဲ့ပြန်မိလိုက်လေဦးဇင်းကပြေးလာမသိဘူးလေဒါမှန်တယ်ပြောတာလေတတိလွတ်တာပြောတာပါအဲ့လောက်ထိဒါဆိုရင်ကြံခဲ့တာတန်တယ်ဘာမှမလုပ်နိုင်မြင်တယ်ဒါပေမဲ့အတိရတဲ့အတွက်နောက်ကြတယ်ဘယ်တော့လဲဒန်နေဘောဟုတ်တယ်မလားပရောမမလာတာမလောက်တာနဲ့ဆိုင်တော့နောက်ကြတာအောင်းပါလေမလောက်တာနဲ့ဆိုင်ပြောတာပါကိစ္စမရှိပါဘူးအဲအချိန်လဲဒါဥစဉ်တော့နှစ်မျိုးလေးပြရပါဘောနော်ဘာနဲ့ပါလဲသတိပဋ္ဌာန်နဲ့သတိပဋ္ဌာန်သတိပဋ္ဌာန်ကဘာကိုရှုခန္ဓာဘာပါရှုရုံနဲ့နှစ်ပါအဲ့လိုရှုပုံကိုွဲပြရတယ်ကိုယ်နဲ့ကတဲ့ရင်ခန္ဓာပါဘုရားခံစားမှုနဲ့ပတ်သက်ရင်စေနဲ့ပတ်သက်ရင်စေပါအဲ့ဒီသုံးလုံးလွှဲရင်ဓမ္မပဲအဲ့ဒီသုံးလုံးနဲ့ဘာသုံးလုံးမှမသိတော့မတတ်နိုင်ဘူးလေဟုတ်တယ်မလားဘယ်မှာရှိတဲ့တတိယဘယ်မှာရှိရလဲခန္ဓာပါ42ပြောတာ42မှာရှိတယ်40က42ကဘာလဲမာဟုတ်တော့ရှိပါဘုရားရှိပါတဲ့သတိအမလေးမားတဲ့အချိန်ကပြန်ပြောတယ်ပူဆိုးပူဆိုးသွားတယ်ရုပ်နဲ့ပါပါပါသမဗ္ဗံ၄ပါးကဝိရိယပါဗမာရှိတဲ့ဝိရိယလဲဆိုရင်ကုသိုလ်28မှာရှိတဲ့ဝိရိယတနည်း40ပဲဟုတ်တယ်မလားဒါဆိုရင်အဲ့ဒီဝိရိယအားထုတ်ပုံလေးကတူလားဆိုတော့တူပါနံပါတ်1မဖြစ်သေးပုံစံတို့ဖြစ်နှစ်ချက်ကျော်မဖြစ်သေးတဲ့အာဟုသို့ပုံစံသို့ဖြစ်မဲ့အာဟုသို့မဖြစ်အောင်တွာပဟာနာသို့ပယ်ဖို့ပြောတာဒါမှတားမြစ်တယ်လို့မှန်ပြီးတော့နောက်တစ်ခုကအာဟုသို့မဖြစ်အာဟုသို့ဖြစ်အောင်ဒါမှသူ့မှာတရားတော့ပါလေမဖြစ်သေးတဲ့အာဟုသို့မဖြစ်အောင်ဒီလိုရတယ်နောက်ဥစဉ်တော့ခုထပ်ထုတ်ပြလိုက်တယ်အာဟုသို့မပြောင်းရင်ကုသိုလ်ပြောင်းဒါပုံစံသို့ကုသိုလ်နောက်တစ်ခုကပုံစံမှန်တယ်ပုံစံမှုဆိုရတာပါလေမလုပ်သေးတဲ့အမှုသို့ကိုလုပ်ပြအောင်ဒီလိုလားနောက်ဆုံးကလုပ်ပြတာအမှုကိုပေါ်နာဖို့ဒီလိုစားကမ္မရှိတဲ့ဝိရိယ42ပါးဒီကနေ့ကမော42ပါးကြောင့်သူအားထုတ်ရမယ်ဆိုတော့အားထုတ်ပြီးသားပုံကိုယ်တွေမလုပ်ဘူးဒါကြောင့်မာပရိယာရှိပါမလိုဘူးဆိုတာကိုမဟာကံသာယုံဆရာတော်ကမှာကြားခဲ့ပါတယ်။သူရဲ့စကားတော့မှာခဲ့ပါတယ်။ဟုတ်တယ်လား။သူကဘုံမနိုင်ငံရှိတဲ့ဆရာတော်အလုံးကဩချာရလာအောင်ကိုစာရည်ရေးပြီးတော့တော်လုံးနဲ့ပို့ဖို့ဆိုတော့အစ်တို့ပြောတဲ့နေရာမှာပုံစံနဲ့မျိုးပြောပြတာပေါ့နော်။အဲဆိုလို့ဆို Body Bacteria 38ပါးမှာဘယ်နှပါးနေရာခါလဲ။7ပါး7ပါးဆက်ပါတယ်။အဲဆိုရင်အားလုံး